ဖြစ်ဖို့အရေးဟုတ်ပဲဒီကထားမယ်ဘာလို့ဉာဏ်ပညာဖြစ်ဖို့အရေးဟုတ်ပဲဒီကထားဆိုတော့ယနေ့အရေးကြီးမလို့ရဘူးတော့မဟုတ်ဘူးပေါ့ဘာလို့ဉာဏ်ပညာဖြစ်ဖို့ကနံပါတ်1ပေါ့ကျွန်တော်ကနံပါတ်2လို့နားလည်အောင်ပေါ့ဘာအရေးပဲလို့လို့ဒီဉာဏ်ပညာတည်ငြိမ်ပညာနဲ့လုံတတ်ဖို့အရေးကြီးတာပေါ့ဒါရတည်ငြိမ်ပညာအလုတ်ကတက်တက်ဓမင်းစားကအိန္ဒာတက်တာစကားပြောတာကတက်တက်အဲ့လိုထင်နေတာပေါ့မမကစကားပြောတဲ့ခိုက်ပဲပြည့်ပြည့်ဝေယဝိစလို့တုံးပဲပြည့်ပြည့်ဆုံးခံကြတော့ပဲဖြစ်ဖြစ်ဆုံးခံစိန်ကြတာပဲဖြစ်ဖြစ်ဒီလုံစဲခဏပေါ့ဒါလုံစဲခဏမှာအာယုန်နဲ့ဒေါ်လာတွေကတိုက်မှာပဲလေအဲအာယုန်နဲ့ဒေါ်လာတိုက်စဲခဏမှာသတိဉာဏ်ပညာဖြစ်အောင်လုပ်ရမယ်သတိဉာဏ်ပညာနဲ့လုတ်တတ်အောင်ကြိုးစားရမယ်ပေါ့နေရာတရားတိုက်နေနေရာတော့ဒေါ်လာ6ပေါက်မှာဒါအခုပြောနေလို့ပါလေကိုယ့်အကူတရားတိုက်မယ်ဆိုရင်ဒီကကိုပေါင်းနဲ့မနှောပေါင်းနဲ့ဒီနှစ်ခုပဲသူကပွင့်နေတာပေါ့ကျန်တဲ့ချိန်မှာဆိုရင်ဒွါရ6ပေါက်လုံးဒီကပွင့်နေတာအဲ့ဒီကကျွန်တော်တို့ကစိတ်တော်တည်းထားလို့ရတာပေါ့ဒါပေမဲ့အများစုကဒါရ6ပေါက်လုံးပွင့်သွားရင်သူကသတိမထားတတ်တော့ဒါဈေးရောက်လာတာကမြင်တာကိုရှုရမလားကြားတာကိုရှုရမလားဘယ်လမ်းနဲ့ညာလမ်းနဲ့ရှုရမလားမသိတော့
တကယ်ဒေါရ6ပေါက်မှာစိတ်တွေစိတ်ပြီးစိတ်ပေါ့စားထိုးနေတယ်အစိတ်တိုင်းဝရဏဝရှုမယ်ဆိုရင်လေဒီဒေါရ6ပေါက်မှာအာရုံနဲ့ဒေါရတိုက်တိုင်းတိုက်တိုင်းဒါရှေးစိတ်တွေနောက်စိတ်တွေစားထိုးနေတယ်ကိလေသာစိတ်တွေဖြစ်ပေါ်မယ်ဒါလေးကိုသတိထားလို့ရတယ်။တကယ်ကိလေသာစိတ်ကိုလည်းသတိထားလို့ရတယ်။ကိလေသာစိတ်ဆိုတာလောဘစိတ်ဒေါသစိတ်ငါဆိုပြီးတော့ထင်မှားတဲ့စိတ်ဒါလေးပေါ်လာခင်လည်းတို့ကသတိထားမယ်သတိထားလို့ရတယ်။ဟာဒေါသပြတ်သွားပြီငါမှားသွားပြီတရားပြတ်သွားပြီဒီလိုမထင်ရဘူး။မတရားတိုင်တာဆိုအတွေးပေါ်လာရင်ဟာတရားပြတ်သွားပြီလို့ထင်တာမဟုတ်ဘူးအတွေးတော်တာအတွေးပေါ်တယ်ဆိုတာကမနောတော်တာနဲ့ဓမ္မယုံနဲ့တိုက်တာဒါအပေါက်တပေါက်ပဲအာယုံနဲ့တော်တာတိုက်တာပဲတတဖြစ်တာပဲအတွေးပေါ်တယ်ဆိုတာမနောတော်တာနဲ့ဓမ္မယုံနဲ့တိုက်တာပဲပရိစ္ဆေသမုပ္ပါဒ်မှာဆိုရင်ဖတ်တာဖြစ်တာပဲအဲ့ဒါလည်းသတိထားလို့ရတယ်လေသတိထားနိုင်ရင်တော့တရားလို့လုပ်နေတာပဲဒါပေမဲ့ကျွန်တော်အတွေးပေါ်လာရင်အတရားလုပ်ငန်းစဉ်ဒါနှောက်ယှက်ဖြစ်သွားပြီပြပြဲသွားပြီဒီလိုထင်ကြတာပေါ့တို့သူဝေတရားတိုင်းနဲ့လုံမိတာအစားကုန်မိတာအစားသွားအပြစ်ကြီးလို့ထဲတာပေါ့ဒီကလုံတာလဲဝါရောပဲငြိမ်တာလဲဝါရောပဲယုတ်တရားသဘောချင်းတူတူပဲဒါပေမဲ့တို့ကယုတ်တရားချင်းတူတူတော့မှစင်တန်းခွဲနေတာပေါ့ငြိမ်မကောင်းနေလုံတာမကောင်းဘူးเออญีนาแล้ววายอลุตตาแล้ววายองาหมอบูลุนาเลยบัวอธิกะแต่แม้ดิชูอ่ะบาลุลุตตาโหอะเปียวเลยสรแล้วตัวก็คณะๆลุ่นเนยหิงตัวอะไอ้สิเวอายุยောက်พี่တော့ตริญญปัญญาဖြစ်ဖို့อายุไม่ยောက်มาซุลุเนี่ยก็ญิงๆเล่ถ่ายไกลน่ะมันญิงน่ะปิดတော့မဟုတ်ဘူးအလုံးနေတာပြည့်တော့မဟုတ်ဘူးအလုံးနေတဲ့အလုံးလုံးဖို့ပဲအဓိကဓာနေပြီးတော့သတိဉာဏ်ပညာမဖြစ်မှဆိုလို့ဒါမလုံနေငြင်းငြင်းလေးထိုင်လို့ပြောတာမမလုံတာပြစ်တော့မဟုတ်ဘူးလုံးဖို့ပဲသတ္တဖို့ပဲအဓိကဓာနေရင်သတိဉာဏ်ပညာဖြစ်ဖို့အားရတော့ကြလို့ဒါငြင်းငြင်းလေးထိုင်ပြီးတော့ဒါဉာဏ်ဉာဏ်ဖြစ်ဖို့ကြိုးစားခိုင်းတာပေါ့မျက်စိပေါက်ကမြင်တာပေါ့မျက်စိပေါက်ကအယောင်အစင်းနေလာတိုက်လိုက်တယ်အာယုန်နဲ့တော်လာတိုက်တယ်အဲ့ဒီတော့တိုက်ရင်မျက်စိပေါက်မှာမြင်သိစိတ်ဟာမရှိရကနေဘွားကနေဖြစ်ပေါ်တာ။မြင်သိစိတ်ဖြစ်ပေါ်လို့အယောင်အစင်းပုံတန်းတို့တိလိုက်တာ။အလူတယောက်ရှေ့ကနေရေကနေဖြတ်သွားတယ်ဆိုတာရေကနေဖြတ်သွားလို့တိလိုက်တာကအဲ့ဒါသကုဝိညာဉ်ပေါ်လို့ပေါ့။သကုဝိညာဉ်မပေါ်ဘူးဆိုရင်ရေကနေဖြစ်သွားတာပဲတိပါ။ရေကနေဆိုတာအယောင်အစင်းကိုပြောတာပုံတန်းကိုလည်းပြောတာ။အယောင်စင်းဖြစ်သွားတယ်ရေကနေဖြစ်သွားတယ်ဆိုတာကမြင်သိစိတ်ပေါ်လို့ပေါ့မြင်သိစိတ်ရဲ့လက္ခဏာကအယောင်အစင်းအရိပ်တွေဖြစ်သွားတာကိုသိတဲ့လက္ခဏာရှိတယ်မျက်စိပေါက်ကမြင်စိတ်ပေါ်တယ်မနောပေါက်မှာအဲ့ဒီမြင်တာနဲ့ပတ်သက်ပြီးတော့စောစောကရေကနေဆိုတာနဲ့ပတ်သက်ပြီးတော့ပုံတန်နဲ့ပတ်သက်ပြီးတော့ဟာဒီရိတ်ကတရေလာလူလာခွေးဖြတ်သွားတာလားဆိုပြီးတော့အမျိုးမျိုးထင်မြင်ယူဆချက်တွေတင်ညာပေါ်နေတယ်တင်ညာဆိုတာကထင်မြင်ယူဆချက်တွေတတ်မှတ်ချက်တွေအဓိပ္ပာယ်ခေါင်းယူမှုတွေအဲ့ဒါတင်ညာပဲပေါ့နောက်တင်ညာဆိုရင်မှတ်သားတာတစ်မျိုးပဲတင်ညာရဲ့လုံဆောင်ချက်လို့ထင်နေတယ်တင်ညာရဲ့လက္ခဏာကအမှတ်ရတဲ့သဘောလေးရှိတယ်ဒီရတဲ့သဘောလေးရှိတယ်တတိယလည်းတတိယလည်းတော့အမှန်ရတဲ့သဘောရှိတယ်။ဒ
ဒါပေမဲ့သမာဓိရဲ့တတိယမှုအောင်းမြင်မှုအကြတော့ဒီယုတ်တရားနတ်တရားအမှန်တရားတွေနဲ့ပတ်သက်နေတယ်အမှန်တရားတွေယုတ်တရားနတ်တရားတွေရဲ့သဘောမှန်ကိုအောင်းမြင်တဲ့တတိယတွေဆိုရင်တော့ကျွန်တော်ကသမာဓိလို့နားလည်ရမယ်အဝိဟူကြောင်းဒါယေတမိယေဟိုကိစ္စဒီကိစ္စစိတ်ညစ်စရာတွေကိုအမှန်ရတယ်တတိယတွေဆိုရင်အဲ့ဒါတင်ညာကြားလိုက်တဲ့အတံပေါ်မှာအာဒါဘာလို့ဆိုတာလဲဒါငါ့ကိုဆောင်းပြောတာပဲအဲ့လိုအဓိပ္ပာယ်ကောက်ယူလိုက်တာလည်းတင်ညာပဲခုရှိမှရေကနေဖြစ်သွားတဲ့ပုံစံတောင်ဟာဒါတရေထင်းနေဟာလူထင်းနေခွေးဖြတ်သွားတာထင်းနေအဲ့လိုမျိုးထင်းနေတာတတ်မှတ်နေတာကလည်းတင်ညာပဲတင်ညာရဲ့လုံဆောင်ချက်တွေကများတာပေါ့မမိတာနဲ့တင်ညာပေါ်လို့ပဲအမတ်ရတဲ့တတိယရတာလည်းတင်ညာပေါ်တာပဲမြင်ရတဲ့အစင်းပေါ်မှာကြားရတဲ့အတံပေါ်မှာကောင်းတယ်ဆိုးတယ်ဆိုပြီးတော့တတ်မှတ်လိုက်တာလည်းတင်ညာရဲ့လုံဆောင်ချက်ပဲအခုအတံငန်းကြားလိုက်တယ်ဒီတံနဲ့ပတ်သက်ပြီးတော့အဓိပ္ပာယ်ခောက်ယူလိုက်တာမကျွန်တော်ဘယင်းတောင်လို့ပြောလိုက်ရင်ဒါရှင်ဘယင်းလို့လဲတာလေးပဲခောက်ယူလို့ရတယ်ဘယင်းတောင်ကတရားလို့လည်းလေးပဲခောက်ယူလို့ရတယ်ဘယင်းတောင်ကငငယ်တုန်းကဒီအတန်းထဲမှာအတင်းလေးတင်းခွဲဘယင်းတောင်ဆိုတဲ့အတင်းတည်းကပါတယ်ငငယ်တုန်းကအတင်းတင်းလို့ယူရင်လည်းရတာပဲကြားလိုက်တာတော့အတန်းပဲဒီတန်းကဘာလို့ဆိုလိုတာပဲဘာလို့အိပ်ပဲပဲဆိုတာကလေးပဲကောက်ယူနေရတာလည်းတင်ညာကလုံနေတာတင်ညာဆိုတာနန္တရားပေါ့နန္တဘာဝပေါ့တယောက်နဲ့တယောက်အချင်းချင်းလွဲနေတာလည်းအဲ့ဒါတွေကလည်းတင်ညာရဲ့လုံဆောင်ချက်တွေပဲအမျက်စိပေါက်ကအချင်းမလွဲဘူးမျက်စိပေါက်ကအယောင်စင်းကိုပဲတိလိုက်တာနောက်စိတ်လို့ခေါ်တဲ့နောက်ပေါက်မှာပေါ်တဲ့တင်ညာကမှဒီအယောင်စင်းနဲ့ပတ်သက်ပြီးတော့ကောင်းတယ်ဆိုရဲဆိုတဲ့တမတ်ချက်တွေကိုပြုလုပ်နေတယ်အဓိပ္ပာယ်ခောက်ယူမှုတွေကိုပြုလုပ်နေတယ်ကောင်းတယ်ဆိုရဲဆိုတဲ့တမတ်ချက်တွေကိုပြုလုပ်နေတယ်အရှိစိတ်ကအယောင်စင်းကိုပဲမြင်လိုက်တာနောက်စိတ်ကတင်ညာကမှကောင်းတယ်ဆိုရဲဆိုပြီးတော့တတ်မှတ်လိုက်အတင်ညာကတတ်မှတ်လိုက်တာကိုအတင်ညာရဲ့လုံဆောင်ချက်ပဲလို့ဒီထားရမှာပေါ့အတင်ညာရဲ့လုံဆောင်ချက်ပဲလို့ဒီမထားမိဘူးနားမလည်ဘူးဆိုရင်သူကအတင်ညာကပြောလိုက်တဲ့အဓိပ္ပာယ်ခေါ်ယူချက်တွေကိုဟုတ်တယ်ကောင်းတယ်လို့တင်ညာကအဓိပ္ပာယ်ခေါ်တာကိုတကယ်ကောင်းတယ်လို့ဟုတ်တယ်ရင်လောဘတွေနဲ့ညှိတွဲတင်ညာမကောင်းဘူးလို့အဓိပ္ပာယ်ကောက်ယူလိုက်တာကိုတကယ်မကောင်းဘူးလို့ဟုတ်ချင်ရင်ဒေါသတွေဖြစ်တယ်အမျက်စိဘောက်ကမြင်နေတယ်မနှောဘောက်ကတင်ညာကအကောင်းဆုံးတတ်မှတ်လိုက်တယ်မနှောဘောက်ကတင်ညာကအကောင်းဆုံးတတ်မှတ်လိုက်တာကိုဟုတ်ချင်ရင်တကယ်ချင်ရင်နောက်စိတ်ဒီမှာနောက်စိတ်ဒီမှာလောဘစိတ်ကြီးဖြစ်ပြင်မဲ့ဒေါသစိတ်ကြီးဖြစ်ပြင်မဲ့ဒါမျက်စိပေါက်ပြပြောတာပေါ့နားပေါက်ကလည်းဒီပုံစံတိုင်းပဲတော့ပါပဲနားပေါက်ကအတန်ယုတ်တရားတက်တက်ကိုပဲကြားလိုက်တယ်နားပေါက်ကကြားပဲကြားတာဒီတန်ကိုခေါင်းတယ်ဆိုလည်းလို့မတီးသေးဘူးအတိတ်ပဲမခေါင်းယူသေးဘူးဒီတန်နဲ့ပတ်သက်ပြီးတော့ကောင်းတယ်ဆိုတယ်ဆိုပြီးတော့ဘယ်လိုအိဗယ်ပဲဆိုပြီးတော့ဘယင်းတော်ဆိုတာဘယင်းပဲဆိုပြီးတော့ဘယင်းတော်ဆိုတာတရားပဲဆိုပြီးတော့ထင်မြင်လိုက်တာယူဆလိုက်တာအိဗယ်ကောက်ယူလိုက်တာကနားမကောက်ယူလိုက်တာမဟုတ်ဘူးမနှောဘောက်မှာပေါ်တဲ့တင်ညာနောက်စိတ်ကအိဗယ်ကောက်ယူလိုက်တာအတင်ညာအိဗယ်ကောက်ယူလဲတိုက်တဲ့အတိုင်းကိုကအဟုတ်ထင်တယ်ကြီးတွေ့တယ်ဆိုရင်
အတညာကောင်းတယ်ဆိုတော့နိဗ္ဗာန်ကောင်းယူချက်ကိုဟုတ်ထင်ရင်ဒီမှာလောဘကိလေသာဖြစ်တယ်။တညာမကောင်းဘူးလို့တတ်မှတ်လိုက်တဲ့တမချက်နိဗ္ဗာန်ကောင်းယူချက်ကိုဟုတ်ထင်ရင်ဒေါသစိတ်ဖြစ်တယ်ပေါ့။ဒါဝင်ကျွန်တော်စာရွက်ထဲမှာပေါ့မြင်တယ်တတ်မှတ်တယ်အဲ့ပေါ်မှာမှလောဘဒေါသဖြစ်တယ်လောဘဒေါသဖြစ်တာကိုဆွဲလန်းနေဆိုပြီးကျွန်တော်ကပြောထားတယ်။အော်မြင်နေတတ်မှတ်တယ်ဆွဲလန်းနေအာထုတ်တယ်။မြင်နေတတ်မှတ်တယ်ဆိုတာကပြစ္ဆုတ်ပံဂျူတရား။အိုင်နေဒွာရီတိုက်နေတယ်ဆိုတာကပြစ္ဆုတ်ပံမှာဖြစ်နေတဲ့ဂျူတရား။ခုနားရှိမှတော့အတန်တည်းကလာတိုက်ပါဘူး။မတိုက်ချင်လို့တော့မရဘူး။နာနဲ့တိုင်တန်နဲ့တိုက်တယ်ဆိုတာအခုပြစ္ဆုတ်ကမှဖြစ်နေတဲ့အကျိုးတရားအဲနာနဲ့တန်နဲ့တိုက်နေတယ်ဆိုတော့ပြစ္ဆုတ်ကအကျိုးတရားဆိုတာကတကယ်တော့ယုတ်တရားနဲ့တရားတွေဖြစ်ပေါ်နေခြင်းပဲအဘာတွေဖြစ်နေလဲမသိနဲ့ပြစ္ဆုတ်ကအကျိုးတရားတွေပဲဖြစ်နေတာပြစ္ဆုတ်ကအကျိုးတရားဆိုတာယုတ်တရားနဲ့တန်တရားတွေပဲဖြစ်နေတာနာနဲ့တန်နဲ့တိုက်ရင်နာနဲ့အတန်တွေကယုတ်အဲ့ပေါ်မှာဇာတိစိတ်ကနန္တရားယုတ်တရားနဲ့နန္တရားပဲဖြစ်တာမျက်စိနဲ့အစင်းနဲ့တိုက်ရဆိုရင်မျက်စိကယုတ်အယောင်စင်းကယုတ်အဲ့နှစ်ခုတိုက်လို့အခုမှဖြစ်လာတဲ့မြင်သိစိတ်ကနန္တရားယုတ်တရားနဲ့နန္တရားယုတ်တရားနဲ့နန္တရားတစ်စုံပဲဖြစ်နေတာအဲ့မဲ့ရပါပြစ္ဆုတ်ပံဂျူတရားပေါ်မှာယုတ်တရားနဲ့နန္တရားတစုံပဲဖြစ်နေတယ်လို့ဒီမထားမိဘူးညာနဲ့နားမလည်ဘူးအဲ့တော့ဘာဖြစ်လဲဆိုတော့ဒီမြင်ခိုက်ကြားခိုက်တွေမှာကောင်းတာတွေဖြစ်တယ်ဆိုးတာတွေဖြစ်တယ်ဆိုပြီးတော့တင်ညာကအိဗယ်ခောက်လိုက်တဲ့အတိုင်းတင်ညာကတတ်မှတ်လိုက်တဲ့အတိုင်းဟုတ်တယ်တင်ညာခောက်တယ်လို့အိဗယ်ခောက်ပြီးရင်သူကလောဘတွေဖြစ်လာတင်ညာမကောင်းဘူးလို့အိဗယ်ကောက်ပြီးရင်နောက်စိတ်တွေမှာမကျေနပ်တဲ့စိတ်တွေအစာသူဖြစ်ပေါ်လာတယ်။ဒါဆိုရင်တော့ကျွန်တော်ကကိလေသာတွေဖြစ်တာပေါ့။ကိလေသာဖြစ်ရင်ကျွန်တော်ကပြစ္ဆုတ်ပံအကြောင်းတရားဖြစ်တာပဲ။အကြောင်းတရားဆိုတာကအနာဂတ်မှာအကျိုးတရားတွေကိုဖြစ်စေမဲ့သဘာဝတရားကိလေသာတွေဖြစ်ရင်သူကပြစ္ဆုတ်ပံအကြောင်းတရားဖြစ်သွားပြီပြစ္ဆုတ်ပံအကြောင်းတရားဖြစ်ရင်အနာဂတ်မှာအကျိုးတရားပေါ်မယ်နောက်ကအကျိုးတရားကလည်းသူသူကြားကြတော့မဟုတ်ဘူးဒီယုတ်တရားနဲ့တရားတွေပဲဖြစ်နေမှာပဲအမျက်စိဘောက်ကမြင်တယ်မနှောဘောက်ကတတ်မှတ်တယ်ပြီးတော့မှအဲတတ်မှတ်တဲ့ပုံမှာမှတို့ဟုတ်ထင်ရင်ကိလေသာစိတ်တွေဖြစ်တယ်ဒါရီကငါအလုပ်နေတာမဟုတ်ဘူးဒီစိတ်တွေတင်ညာတွေကိလေသာတွေကလုံနေတယ်ဆိုတော့သဘောပေါက်အောင်ဒါရှင်းပြတာပေါ့ဒီသဘောဝတွေကကိလေသာလည်းကိလေသာသဘောဝသူ့ရဲ့လုံဆောင်ချက်ကိုသူလုံတာပေါ့တင်ညာကလည်းသူ့ရဲ့သဘောဝသူ့ရဲ့ကိစ္စကိုသူလုံဆောင်တာပေါ့သကုဝိညာဉ်မြင်သိစိတ်ကလည်းမြင်တဲ့ကိစ္စကိုသူ့သဘောဝတိုင်းလုံဆောင်တာပေါ့ငါမြင်တာတော့မဟုတ်ဘူးငါဒေါသထွက်တာတော့မဟုတ်ဘူးငါစိတ်ကမမေ့ရတော့မဟုတ်ဘူးသူတို့ပဲနာဘောက်ကနာဘောက်မှာပေါ်တဲ့ဇာတိစိတ်ကအတန်တဘောကိုပဲတည်တယ်နာဘောက်ကကြားပဲကြားတယ်ပေါ့နောဘောက်မှာပေါ်တဲ့နောက်စိတ်တင်ညာကမှဒီတန်နဲ့ပတ်သက်ပြီးတော့အကောင်းဆုံးတတ်မှတ်လိုက်တယ်အကောင်းဆုံးတတ်မှတ်လိုက်တဲ့အတိုင်းအဟုတ်ထင်ရင်တင်ညာကတတ်မှတ်လိုက်တဲ့အကောင်းဆုံးဒီကိုအဟုတ်ထင်ရင်နောက်စိတ်တွေမှာကိလေသာစိတ်တွေအစားထိုးမယ်အရှိစိတ်နောက်စိတ်ကိလေသာပေါ့
မျက်စိဘောင်ကမြင်တယ်မနှောဘောင်ကတတ်မှတ်တယ်နောက်ကိလေသာစိတ်ဖြစ်မယ်နှာဘောင်ကကြားတယ်မနှောဘောင်ကတတ်မှတ်တယ်နောက်စိတ်မှာကိလေသာဖြစ်မယ်နှာခေါင်းဘောင်ကနံတယ်မနှောဘောင်ကတင်ညာကကောင်းစွာတတ်မှတ်လိုက်တယ်နောက်စိတ်နောက်စိတ်ဒီမှာကိလေသာစိတ်တွေဖြစ်တယ်ရှာပေါင်းမှာပေါ်တဲ့ဇာတိစိတ်ကအရာတာသဘောကိုပဲတည်တယ်။ရှာမှာပေါ်တဲ့အရာတာကရှာမှာပေါ်တဲ့ဇာတိစိတ်ကအရာတာသဘောကိုပဲတည်တယ်။ရှာပေါင်းမှာပေါ်တဲ့စိတ်ကအရာတာကိုသဘောပဲယုတ်တရားတက်တက်ကိုပဲတည်တယ်။မနှောပေါင်းမှာပေါ်တဲ့တင်ညာမှာဒီရတာကစက်သားပဲဝက်သားပဲခေါင်းသားပဲဆိုးတာပဲလို့တတ်မှတ်လိုက်တယ်အိမ်မတော်ဘောကတတ်မှတ်လိုက်တဲ့ကောင်းစုတတ်မှတ်ချက်တွေကိုဟုတ်ချင်ရင်နောက်စိတ်တွေမှာကိလေသာစိတ်တွေဖြစ်တယ်။အဲတဘောင်ချင်းဒီလိုပုံစံပဲသွားနေတာ။ကိုဘောင်မှာဆိုလည်းဒီတိုင်းပဲ။ကိုဘောင်မှာပေါ်တဲ့ကာယဝိညာဉ်ထိထိစိတ်ကထိတဲ့တဘောတွန်းထိုးတဲ့တဘောတွေကိုပဲတည်တယ်။မတော်ဘောမှာပေါ်တဲ့တင်ညာမှာဒီထိတာကယောက်ျားသားနဲ့ထိတာမိန်းမသားနဲ့ထိတာဒီလိုကြည့်တာကဝင်လေဒီလိုကြည့်တာကထွက်လေဒီလိုကြည့်တာကကြောက်ခဲဒီလိုကြည့်တာကပလတ်စတစ်စာလီပြင်ပေါ့ဒီလိုကြည့်တာကကောင်းတယ်ဒီလိုကြည့်တာကမကောင်းဘူးဆိုပြီးတော့မတော်ဘောက်မှာပေါ်တဲ့တင်ညာကတတ်မှတ်လိုက်တယ်အကူဘောက်ကထိတဲ့သဘောကိုပဲတည်တယ်မတော်ဘောက်ကမှတင်ညာကကောင်းတယ်ဆိုရင်ဘာနဲ့ကြည့်တာဆိုပြီးတော့တတ်မှတ်ပေးလိုက်တယ်တင်ညာကတတ်မှတ်လိုက်တဲ့အကောင်းဆုံးတတ်မှတ်ချက်တွေကိုထင်ရင်နောက်စိတ်တွေမှာကိလေသာစိတ်ဖြစ်တယ်။တစိတ်တည်းကပဲတည်နေတာမျိုးတစိတ်တည်းကပဲအကောင်းဆုံးတတ်မှတ်နေတာမျိုးတစိတ်တည်းမှာပဲကိလေသာတွေဖြစ်နေတာမျိုးတော့မဟုတ်ဘူး။ရှားလိုက်တာတစိတ်အကောင်းဆုံးတတ်မှတ်လိုက်တာကတစိတ်လောဘဒေါသဖြစ်သွားတာကနောက်တစိတ်ပဲ။ကြတာတစိကြတဲ့ပုံမှာကောင်းတယ်လို့ထင်သွားရင်အဲဒီကောင်းတယ်လို့ထင်တာကနောက်တစိကောင်းတယ်လို့ထင်ပြီးတော့ဒုက္ခဝေဒနာနေနဲ့ခံစားနေရဆိုရင်လည်းအဲခံစားလိုက်တာကနောက်တစိခံစားတဲ့ပုံမှာလောဘစိတ်ကြီးရင်လည်းအဲဒါနောက်တစိ။အော်နောက်တစိနောက်တစိနောက်တစိအစားထိုးနေတာကိုပဲကျွန်တော်ကအဘိမမဆိုရင်ဝီတိလို့ခေါ်တယ်။စိတ်ဖြစ်စဉ်နေဖြစ်နေတာစိတ်ကိုကျွန်တော်ကဖြစ်စဉ်တဘောနားလေရ။အဲ့တော့စိတ်ကိုဖြစ်စဉ်တဘောနားမလဲပဲနဲ့ကျွန်တော်ကဒီစိတ်ဒီစိတ်နေနဲ့နားလည်နေကြတယ်။အဒီစိတ်ကပဲငြင်းညံ့နေတာ။အဒီစိတ်ကပဲတုံ့လှုပ်သွားတာ။ဒီစိတ်ကပဲပူပန်သွားတာ။ဒီစိတ်ကပဲပြင်ထွက်သွားတာ။ဒီစိတ်ကပဲတည်ပြီးတဲ့နောက်နောက်ဘဝကိုရောက်သွားတာ။ဟောအဲ့လိုထင်နေရင်တော့ကျွန်တော်ကမားနေပြီ။စိတ်တဏှိဝေဒနာကိုကျွန်တော်ရှုမယ်ဆိုရင်စိတ်ဖြစ်စဉ်တွေကိုနားလည်ထားမှာပေါ့။ဒါမို့ဆိုရင်ကျွန်တော်ဒီစိတ်ကပဲတည်တယ်ဒီစိတ်ကပဲခံစားတယ်ဒီစိတ်ကပဲမှတ်သားတယ်ဒီစိတ်ကပဲလိုချင်တယ်ဒီစိတ်ကပဲပူပန်တယ်ဒီစိတ်ကပဲပြင်ထွက်သွားတယ်ဒီစိတ်ကပဲဒီအယုံကိုတည်နေတယ်ငြိမ်နေတယ်ဒီလိုထင်တာပေါ့။မျက်စိဘောက်ကမြင်တယ်မနှောဘောက်ကတတ်မှတ်လိုက်တယ်။နောက်မနှောဘောက်ဒီမှာပေါ်တဲ့စိတ်တွေကကိလေသာစိတ်တွေဖြစ်ကုန်ရော။ဒိဉ္ဇပညာမရှိရပေါ့။နှောဘောက်ကအတန်ကိုပဲကြားတယ်မနှောဘောက်ကဈေးညာကခေါင်းစုတတ်မှတ်လိုက်တယ်။နောက်စိတ်နောက်စိတ်ဒီမနှောဘောက်မှာပေါ်တဲ့နောက်စိတ်နောက်စိတ်တွေကကိလေသာစိတ်တွေအနေနဲ့ဖြစ်ပေါ်တယ်။ဒီပြည့်စင်ကတော့တတိယပညာမရှိ
မထားဘူးဆိုရင်ဖြစ်မဲ့စိတ်ဖြစ်စဉ်တွေကိုလာပြောနေတာ၎င်းဘောက်ကနန်းနေအနောဘောက်ကဒီနန်းနဲ့ပတ်သက်ပြီးတော့အကောင်းဆုံးတတ်မှတ်လိုက်တယ်အဲ့ဒါဆိုရင်အနောဘောက်မှာပေါ်တဲ့နောက်စိတ်တွေဟာကိလေသာစိတ်တွေဖြစ်ကုန်တယ်တရားထုတ်တဲ့လူကြတော့အဲ့ဖြစ်စဉ်တွေကိုတို့တော့ဗာတတိကနိုင်အောင်ကြိုးစားတာပေါ့အာယုန်နဲ့တော့တိုက်ဆဲမှာတတိကနိုင်ရင်ကပ်ပေါ့အာယုန်နဲ့တော့တိုက်တာကိုဖတ်တာလို့ခေါ်တယ်ဖတ်တာပါတတိမကတ်နိုင်ဘူးရှေးစိတ်လို့ခေါ်တဲ့မြင်စိတ်ကြားစိတ်တွေမှာတတိကနိုင်ရင်လည်းကပ်ပေါ့မကတ်နိုင်ဘူးဆိုရင်မနောဘောင်မှာပေါ်တဲ့တင်ညာကိုတတိကပ်ပေါ့တင်ညာမှာတတိမကတ်နိုင်ဘူးဆိုရင်တော့ကိလေသာစိတ်တွေဖြစ်ကုန်မယ်ကိလေသာစိတ်ဖြစ်တဲ့ကိစ္စမရှိဘူးကိလေသာစိတ်ဖြစ်တာကိုလည်းတတိကပ်လို့ရသေးတယ်ကိလေသာစိတ်တွေမဖြစ်နဲ့လို့ပြောနေတာမဟုတ်ဘူးအဲဒီဖြစ်စဉ်ကိုနားလည်တော့မှသူကငါလုံးတာမဟုတ်ဘူးသူကြောင်းနဲ့သူအကျိုးနဲ့ဒီဖြစ်စဉ်ကဒီလိုဖြစ်နေတာဆိုတာကိုဉာဏ်နဲ့နားလည်ဖို့ပြောနေတာရကိလေသာဆိုတာအဲဒီဖြစ်စဉ်တွေကိုအမှန်တိုင်းမသိလို့ဒီစိတ်ဒီစိတ်ကပဲရှိနေတယ်ထင်နေလို့အတိမားနေလို့ရကိလေသာစိတ်တွေဖြစ်နေတာဒီဖြစ်စဉ်မှန်ကိုမမကကသဘောပေါက်သွားပြီးတော့ငါစိတ်မဟုတ်ဘူးလို့နားလည်ရင်အကိလေသာတွေကနေလွန်မြောက်တော့မှာဒါလေတရားကျင့်ရတော့သိသွားပါပြီတကယ်တရားကျင့်ရတော့ဒိဉ္ဇဉ်ဉာဏ်ဖြစ်တဲ့အချိန်တိုင်းဟာတရားကျင့်တယ်တော့ဓာတုတုံ့ပြန်ခွာဓာတုအဲ့တော့ဒီနေ့အချိန်လေးမှာမန္တရားသစ္စာတရားခန္ဓာဉာဏ်ရောက်ဝေဒနာတရားတွေကိုကျွန်တော်ဉာဏ်မီကြည့်ရပေါ့အရှင်းလင်းဆွေးနွေးလာပါပေါ့အဲ့တော့ဒီချိန်မှာတော့ဒီနတ်တရားပေါ့နတ်တရားစိတ်တွေဝေဒနာတွေတင်ညာတွေပေါ့ဟုတ်လားဒီနတ်တရားဖြစ်ချင်းရဲ့အကြောင်းတရားတွေကိုလာရှင်းပြမှာပေါ့အမှန်တကယ်တော့ရုပ်တရားဖြစ်စေတဲ့အကြောင်းတရားတွေကိုရှင်းပြတာပေါ့အဲ့တော့တရားထုတ်တဲ့အခါမှာပေါ့ဟုတ်လားဝိပဿနာတရားအထုတ်မယ်ဆိုရင်တော့ဝိပဿနာရဲ့အခြေခံသွားနားလည်မှုနှစ်ဆင့်ရှိတာပေါ့ပြောရင်တော့ဝိပဿနာရဲ့အခြေခံဉာဏ်နှစ်ပါးရှိတာပေါ့ဘယ်နှပါးရှိလဲ5ပါးရှိတာလေအဲစာရုံစိန်ကနာမယူပပရိစ္ဆေကဉာဏ်နဲ့ပစ္စယပရိကဟာဉာဏ်ပေါ့ဒါအဲ့ဉာဏ်နဲ့ဉာဏ်ဖြစ်တော်မှသူကဝိပဿနာတကယ်စလို့လို့ရတယ်နာမယူပါပိစိတာဉာဏ်ဆိုတာကယုတ်တရားကိုယုတ်တရားပဲလို့ပါလေပိုင်းခြားပြီးတော့သိတာ။နန္ဒရားတွေကိုလည်းပါလေနန္ဒရားတွေပဲလို့ပိုင်းခြားပြီးတော့သိရ။ယုတ်တရားတွေနန္ဒရားတွေကိုပိုင်းခြားပြီးတော့သိတဲ့နေရာမှာလေဟလာ။သွားနေတာကနန်းဟောသွားကျင်တာကပါလေ။အာသွားနေတာယုတ်သာကျင်နာပါလေ။သာနေတာကယုတ်။သာကျင်နာကနံ။သာကျင်နာကယုတ်။အဲဘာမဟုတ်။သူမဟုတ်။အဲ့ဒါ။အဲဒါဆိုရောင်ကြီးတွေယုံညာတွေကွဲသားပြီပေါ့။ကွဲမစားတာလေ။အဲဒီလောက်နေတော့မရသေးဘူးခလား။အဲဘယ်လောက်ရဘယ်လောက်နေမှရပါလဲ။ဟမ်တပြေးပြေးတက်သွား။အဲဘယ်ဟုတ်လဲ။အဲ ਉਹਨੇ တင်လာပြီယုတ်တရားနဲ့တရားတွေကိုပိုင်းခြားပြီးတော့တည်ဆိုတာဒွာရလိုက်ဘာလိုက်လိုက်ဒွာရလိုက်ဒွာရဆိုတိလားအဲအပေါင်း6ပေါင်းနဲ့အဲ့ဒါပေါင်း6ပေါင်းအားဖြင့်ပိုင်းခြားပြီးတော့ဗါလေတည်ရမလို့တည်ရမှာလေပေါင်း6ပေါင်းနဲ့ပိုင်းခြားတည်ရအဲပေါင်း6ပေါင်းဗါလေပိုင်းခြားပြီးတော့တည်ရ
။ဒါဝင်ကောကဟဲ့လားတော့ဆိုင်ရည်လေးမှာတော့ရေးထားတာပေါ့ရအလွယ်လေးပေါ့ဟဲ့လား။ဒီအောက်မှာရေးထားတယ်။မျက်စိဘောက်ကမြင်ရင်ပါပဲလေ။အယောင်အစင်းပဲ။ဒါမလို့ရေးထားရဲတော့မျက်စိကမြင်ရင်အယောင်ပင်၊နားကကြားရင်အသံပင်ဟုတ်လားရှာကစားရင်အရာတာပဲကိုကကြည့်ရင်အထဝီပင်ဟုတ်လားစိတ်ကထင်နေပါလေဓမ္မယုံပင်ဟုတ်လားဒါအာယုန်ကြီးပြောတာပေါ့ဟုတ်လားမျက်စိဘောကမြင်လိုက်တာပါပဲလေအရာစိတ်ပုံစံတွေပဲဟုတ်လားကိုမျက်စိရှိမှရိတ်နေဖြစ်သွားရင်အဲ့ဒါပါလေဒီလားအဲ့လူချက်သွားတာမဟုတ်ဘူးလားဟုတ်ပါဘူးပါလေအရာစိတ်ပဲအဲ့မဲ့တော့အဲ့ရောင်စင်းမဲ့ဆိုပြီးတော့တိကမာလာဟာဘာဖြစ်လဲဆိုပြီးတော့စူးစမ်းတာပဲလားစူးစမ်းတာဟောဘာဖြစ်လဲဟဲ့လားခင်ဗျာဆိုပြီးတော့ဟလားဟလားဟောဈေးဉဏ်ချောင်းရင်းနဲ့တရားယောဂဟလားသာပါတော့ဟောဟိုနေရာမှာဟလားဘာပဲဟလားဆိုပြီးတော့ပြောလိုက်ရင်အတန်ပဲလို့ရှိတာလားတွားပြီးတော့ကြည့်ကြတာပဲလားဟုတ်မကြည့်ဘူးလားဟုတ်ယောဂီတွေကငြင်းငြင်းကမတတ်နဲ့ရက်ကုန်ပြီတော့အဲကြားကြားကမတတ်နဲ့ဟမ်အဲပြောရကြတာကတို့ကယုတ်တရားနဲ့ပတ်သက်ပြီးတော့တို့ကဟာလားပိုင်းချပြီးတော့တိဖို့မလိုဘူးလားတရားပြမျက်စိဘောက်ကမြင်ရင်အယောင်တွေပဲပုံစံတွေပဲဆိုတာတခြားလားယုတ်တရားကိုပြောတာပဲလားယုတ်တရားကိုပြောတာပါနားဘောက်ကဆိုရင်ယုတ်တရားကဘာတွေပဲလဲအတန်တွေပဲနှာခေါင်းဘောက်ကဆိုရင်ဘာတွေပဲလဲအတန်ရှာဘောက်ကဆိုရင်ရတာတွေကဘာတွေလဲရတာတွေပဲဆိုတော့စွန်းစားတော့ရတာတွေစားကြရလားစက်သားဝတ်သားတွေစားကြရလားရတာ၄စားနေရတာ။အဲ။တို့ကရတာ၄စားတော့တို့ကမစုံလုံးကြီးစားနေရပါလေ။ဒင်းနေ။ဟုတ်လား။တို့ဒီတရုတ်ဘုံကြောင်းလေးပိုင်းသွားရဆိုရင်သွားပါလေ။အဲမစုံလုံးအတူကြီးတွေအသားအတူကြီးတွေအဲမဲ့တို့ကခက်စင်စင်ပဲရတာနေရပါလေ။ထုံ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 နေတော့တယ်။အဲမတည့်ရတို့ညာကျွေးရင်တော့တို့မစုံလုံးကြီးစားရတယ်လို့ပါလေ။ထင်ပါပဲ။တကယ်ဘာကြီးစားနေရလဲ။ဩရတာ၄စားနေရတာဟုတ်လား။ဟုတ်လား။ကျောင်းဂျုံနေလဲလို့ကြားရများတာပါလေ။အဲဒီနောက်ကယုတ်တရားနဲ့ပတ်သက်ပြီးတော့တို့ပါလေ၊ဒွါရလိုက်ပါလေ၊ပိုင်းချပြီးတော့တည်ရ။နောက်ပါဦးတည်ရမလဲဆိုတော့နန္တရားတွေကိုလည်းတို့ပါလေပိုင်းချပြီးတော့တည်ရ။ပိုင်းချပြီးတော့တည်ရဆိုတာတို့ကဟိုပါဘောလေ။တချို့ကလေပြိစေတာညံဆိုတာတင်းဆဲပြီးတော့တည်ရလို့လည်းပြောတယ်။ဘယ်လိုပြောလဲ။တင်းဆဲပြီးတော့တည်ရဆိုတာကခြုံငုံပြီးတော့တည်ရ။ဘယ်လိုတည်ရလဲ။ခြုံငုံပြီးတော့ဟိုကတို့ကကြီးကားအဲ့ဒါအမအစင်းမဲဆိုပါဆိုအယောင်အစင်းမဲဆိုပါဆိုတော့ဗကြီးကားပြပွဲကိုသွားမယ်ဆိုရင်ဟာလားဗကြီးကားကြီးမတည်ဘူးလားတွေ့လားတွေ့ပါရဲ့အာဟိုဗကြီးကားကြီးကပိုလာတယ်ဒီဗကြီးကားကြီးကပိုလာတယ်ယောဂီတွေသွားတော့ဗကြီးကားကြီးဟာလားမင်းကြိုက်တာငါးခုလောက်ယူဆိုရင်ဘာဖြစ်မယ်တဲ့အာဟိုအလေးယူရမလို့လို့ဒီရယူရမလို့လို့ဟာလားမပြေဘူးလားပြင်မလားပြင်ပါအာဟိုအလေးကပိုလာတယ်ထင်တယ်ပေါ့လေရေအားတော့သူကချုပ်ပြီးတော့ကြည့်လိုက်ရင်ဟိုဟာကပိုလာတာလားဒီဟာကပိုလာတာလားအားလုံးကစေးဆက်တွေကိုပဲမလုပ်ကြရတယ်အဲစေးအလားဒီငိုတော့ကပါလေဆိုတော့ပုံနေကြီးရလားစေးဆက်တွေပဲလားစေးဆက်အဲမကြီးစရာမလုပ်လိုက်ရတယ်ကိုတုတ်ဒီတုတ်နေဟလားဒီချိုမော်လန်မကြီးဆိုရင်မလုပ်နေရတယ်ဘာကြီးရမှာမယူလားဒါကအယောင်စင်းတွေပဲဝဲကိုချစ်ဒီချစ်လောက်သားရဝဲတို့ကပါလေဟာဒါတော့စလိုက်တာဒါတော့ဟလားလူပုံဒါတော့ခွေးပုံဖြစ်နေဦးလားရတော့ပါလိမ့်မယ်နဲ့ဟဲ့အယောင်စင်းပုံစံတန်နေပဲပေါ့။အမြင်စိမ့်နေနဲ့ပြောမယ်။ယုတ်တရားရှိတော့မှပြောမယ်ဆိုရင်ဘာတွေပဲလဲ။ပုံစံတန်နေပဲအယောင်စင်းနေပဲ။ဟုတ်လား။ဒါပေမဲ့ကျွန်တော်ကယုတ်တရားရှိတော့မှကျွန်တော်မကြည့်တတ်ဘူး။တင်ညာပါလိုက်လိုက်တယ်။ခါးနောက်စိတ်နေနဲ့ဝင်လာပြီးတော့ဟာဒါလေးကတော့မော်ဒယ်မကြည့်ပဲ။ဒါလေးကတော့လှလိုက်တာပဲဆိုတော့ဘာဖြစ်သွားလဲ။ဟာတန်ဖိုးတွေမတတ်ဘူးလား။အဟိုချစ်ဒီချစ်အယောင်နေရတချို့ဆိုရင်တိတ်ချီမတန်ဘူးလားတန်လား။ဘယ်အယောင်ကတန်တာလဲ။ဟိုချစ်ဒီချစ်ကတန်တာ။အဲ့ဒါအဲ့တကယ်တော့တန်ဖိုးရှိတယ်မရှိဘူးဆိုတာပါလေ။တင်ညာတတ်မှတ်ပြတာ။တချို့ကြီးကားဆိုရင်တိန်း20တွေပါလေဟဟ။ယောက်ျားဆိုရင်ဟိုချစ်တီချစ်ရောင်လေးတိန်း20ဆိုဝယ်ပါမလား။ဝယ်ပါဘူး။ဟောဘာလို့လဲ။ခဏတတ်လို့။အဲ့တော့ဒီနေ့ကတော့ကျွန်တော်ကယုတ်တရားနဲ့ပတ်သက်ပြီးတော့ဟဟ။ဒါမျက်စိပေါက်ပါဆိုရင်ရောင်စင်းမဲဆိုရင်ဒါပါလေ။ဘာလို့ပုံစံမျိုးပဲဖြစ်ဘယ်လိုရောင်ဝဲပြီးဖြစ်တဲ့ဘော။တော်ရရတူတူပဲလို့ပါလို့ရတာလေနားလေအဲ့ဒါခြုံငုံပြီးတော့တင်းဆဲပြီးတော့ပါလေတိတာပဲအဲ့ယူပါပရိစေတာညံလို့ခေါ်တယ်ဟုတ်လားတို့လူပဲအတန်ဆိုတဲ့ဒီတိုင်းပဲပေါ့ဟုတ်လား
အဲဟာလားဘာသာစကားမျိုးမျိုးဟာလားမရှိဘူးလားရှိလားရှိပါဘူးဟာလားတေယုစကားအင်္ဂလိပ်စကားမနေရအောင်ဟိုရဲကတော့ဟာလားအောင်ဤဥတောင်မှာဘယ်နှမျိုးဖြစ်နေလဲစက်တန်တော်မှာဘယ်နှမျိုးဖြစ်နေလဲဒါပေဟာလားအဲ့တော့ဒါဆိုကွဲပြားတဲ့ရှုတော့ကြည့်မယ်ဆိုရင်တော့ဟာလားစပိန်လိုဟောတာတစ်မျိုးပြင်သစ်လိုဟောတာတစ်မျိုးအင်္ဂလိပ်လိုဟောတာတစ်မျိုးဗမာလိုဟောတာကတစ်မျိုးမဖြစ်နေဘူးလားရှိပါဘူးဒါပေခြုံကြီးလိုက်ရင်တော့အားလုံးကပါပဲလေအတန်တူတဲ့ရုပ်တရားတွေပဲဟာလားဒါခြုံုံပြီးတော့ကြည့်လိုက်တာအာတို့ဒီဝဲတို့ဟင်းပွဲတွေဟာဆွမ်းသားရမယ်ဆိုရင်ဟင်းပွဲတွေမများလားများလားဟိုကနိုင်ရမလို့ဒီကနိုင်ရမလို့ဖြစ်နေဘူးလားဖြစ်နေလားဖြစ်ပါတယ်တစ်ခါတူလေးအဲရေတော့ပါလိမ့်မယ်လေရောင်စင်းနေပဲဟာအဲဒါမျက်စိပေါက်ကဆိုရင်တော့ဟုတ်တယ်ဟင်းနေရပါတယ်ရောင်စင်းနေပဲရှားပေါက်ကဆိုရင်တော့ပါလိမ့်မယ်လေရတာတွေပဲရတာလည်းမင်းမျိုးပဲရှိရတယ်အဲ6မျိုးပဲရှိတာပဲဒီရတာ6မျိုးရောဆက်တွေဝင်လို့ရပါလေအကောင်းနေမကောင်းဘူးဟိုတယ်တွေတိုင်းဟာလားဒီကျိုးဟင်းနေဆိုရင်တောင်းချီပြီးတော့မပေးရဘူးလားမပေးရပါဘူးဒါပေမဲ့တင်းဆဲပြီးတော့ကြိုက်တော့ဘာတွေပဲလဲရတာ6မျိုးတွေကြီးပဲရှားပေါင်းကြက်ဆိုရင်အရတာတွေကြီးပဲဒီဟာလားအယောင်စင်းဆိုတာကဘာလဲမျက်စိပေါက်ကဟာလားယုတ်တရားဆိုရင်အကုန်လုံးအယောင်စင်းပဲလည်းမလုံးနိုင်အောင်လေသူ့ပေါက်နဲ့တူပါလေဒါခြုံငုံပြီးတော့ပိုင်းချပြီးတော့ဘာလဲတည်ရဟာလားပြီးရင်နန္တရားကိုလည်းကျွန်တော်ဘာလဲတည်ရနန္တရားဆိုတာဘာလဲသူတရားဒီကနန္တရားဆိုရင်စိတ်လိုပဲပါလေထင်းနေတာနန္တရားစိတ်တစ်မျိုးတည်းကိုပြောရတာမဟုတ်ပါဘူးဘာလို့ပြရလဲနန္တရားနေတယ်အဲနန္တရား၄မျိုးမှတ်ထားတယ်ဟုတ်လားစိတ်ရဲ့ဝေဒနာရဲ့တိညာရဲ့စေတနာရဲ့ဩဒီရောတော့ပြောရမှာလားဉာဏ်ပညာရေပြောရမှာလားစိတ်စေတနာအစိမ့်စိတ်ပါမယ်ဟာဝေဒနာပါမယ်တင်ညာပါမယ်စေတနာပါမယ်ဟုတ်ပြီနော်အဲဒီမှာဆိုရင်တို့ကဒီမှာဆိုရင်မမတော့နှစ်မျိုးပဲပြထားတာရှင်းသိမ့်နောက်သိမ့်ဆိုတော့ရှင်းသိမ့်ကစိတ်ကိုပြောရမှာဝိညာဉ်စိတ်ကဘာလဲဝိညာဉ်ဟာနာဟောဘောနာခန္ဓာနည်းပြောရင်ဝိညာဉ်နဲ့ခန္ဓာကိုပြောရမှာနောက်သိမ့်ဆိုတာဘာပြောရလဲတင်ညာခန္ဓာဟုတ်လားနောက်ကိလေသာဖြစ်တဲ့ဆိုတာဘာလဲတင်ခါရဲခန္ဓာကိုဟုတ်လားဒါကဝေဒနာလည်းပါတယ်ဒါပေမဲ့ဝေဒနာကိုကြော်ထားတယ်ဒါတော့ဟုတ်လားအတင်ညာရတင်ညာကိုပြီးပြီးတော့ပြောပါလေဝေဒနာခံစားချက်တွေပါလေဖြစ်တယ်ဟုတ်လားနန္တရားတွေဖြစ်လာတဲ့အခါမှာလည်းပြောရပါလေနန္တရားတွေဘယ်လိုပါလဲတိမ့်ဆဲပြီးတော့ပါလေသိရတာဟုတ်လားဟုတ်လားငါကဘယင်းတော်လို့ပြောလိုက်ရင်အဲ့ဒီဘယင်းတော်ဟာဘယင်းကိုပြောရလားတရားကိုပြောရလားအဲတင်ညာကဟဲ့လားတယောက်ကဘယင်းတော်လို့တင်မယ်အဲတယောက်ကဘယင်းလို့တင်မယ်အဲတယောက်ကဘယ်လိုတင်မယ်ဒါလို့တင်မယ်တယောက်ကဘယ်လိုတင်ဦးမယ်အဲငယ်တော့အစိမ့်တင်လို့တင်မယ်တယောက်လေးတယောက်တူလားတူပါအဲမတူလားမတူလားတူပါဒါတို့ဒီမှာရဲ့တော့ကပါလေတူနေပါလားတင်ညာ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 ဟောဘယ်လိုသွားတူညာတင်ညာအဲ့ဒီတင်ညာပဲအလိုတမ်းမှန်เออตัวตําชะกะพี่อ่ะวะฮะล่ะตะเกียรอตําชะမျိုးเออตัวติญญาปอราจ่าတော့ပါလေတူတူပဲဒါပေမဲ့ติญญาကအဓိပ္ပာယ်ဖော်ပုံရင်းတာပါလေမတူရตัวติญญาปอလို့အဓိပ္ပာယ်ပေါ်လိုက်တာလေติญญาปอလို့အဓိပ္ပာယ်ပေါ်လိုက်တာမဟုတ်လားဟုတ်ပါတယ်အော်တရမင်းဒီလိုအဓိပ္ပာယ်ပဲဒီဟဲ့လားဘယင်းတော်ဆိုတာဘယင်းကိုဆိုလိုတာပဲတရားကိုဆိုလိုတာပဲဆိုတာကတခြားကအဓိပ္ပာယ်ဖွင့်လိုက်တာလားအဓိပ္ပာယ်ဖွင့်လိုက်တာဟုတ်လားအဓိပ္ပာယ်ဖွင့်လိုက်တာဒီလိုတတ်မှတ်လိုက်တာဟာတခြားကတင်ညာရဲ့လှုပ်ဆောင်ချက်ပဲလားတင်ညာရဲ့လက္ခဏာဟုတ်လားတင်ညာရဲ့လက္ခဏာဆိုတာအမှန်ရတဲ့သဘောလေးရှိတယ်ဟုတ်လားဒီအတန်နေအစင်းနေပတ်သက်ပြီးတော့ဘယ်လိုအဓိပ္ပာယ်ပဲဆိုပြီးတော့အဓိပ္ပာယ်ဖော်နေတာတတ်မှတ်နေတာလည်းဘာတွေပဲလဲတင်ညာရဲ့သဘောပါတင်ညာရဲ့သဘောပဲဟုတ်လားအခုယောဂီယောဂီတော့တူတူပဲပြောတာပဲဒါပေမဲ့တယောက်နဲ့တယောက်နားလေမုံကြီးအဓိပ္ပာယ်ကောက်ရုံကြီးတူကြလားမတူပါဘူးအဲ့တင်ညာတော့ပေါ်လာခြင်းမတူဘူးလားတူပါရဲ့အဲတင်ညာပေါ်လာကပရမတ်ပေါ်လေဟုတ်လားအဲတင်ညာကဟိုလိုသူသင်တာဟိုလိုဆိုလိုတာပဲဒီလိုဆိုတာပဲဆိုတာတွေကပါလေကိညာတွေဖြစ်ပေါ်ဟုတ်လားတချင်းနဲ့တူတူကြားတာကြီးတူတူပါလေဟုတ်လားတယောက်ကကြိုက်တယ်တယောက်ကမကြိုက်မကြိုက်ဘူးဟုတ်လားတယောက်ကဟုတ်လားအဲဒါပါတော့အဲ့လားခေါင်းငင်လို့လည်းမတင်ဘူးဆိုးတယ်လို့လည်းမတင်ဘူးပေါ့ဘယ်လိုပဲတင်နေအဲ့လိုမျိုးတတ်မှတ်လိုက်တာတင်ညာတင်ညာကပါလေလုပ်လိုက်တနည်းအားဖြင့်အ
ဲ့ဒါတွေကတခြားလားနန္တရားတွေပဲလားနန္တရားတွေတော့နန္တရားဖြစ်လာရင်လည်းမဟုတ်ပါလေနန္တရားပဲလို့ပါလို့ရမယ်နားလေအဓိကပဲပေါ့အဲ့ဒါကျတော့မတူလားတူလားတူပါလားတူပါတယ်ဟုတ်လားဆိုတော့တကယ်ကျတော့နန္တရားတွေကိုဒါပိုင်းခြားပြီးတော့တိမ့်ဆဲပြီးတော့ပါလေတိလိုက်ဟုတ်လားတို့ဒီပဲတို့ကဟာလားစိတ်ဆိုရင်လည်းဒီတိုင်းပဲပေါ့ဟုတ်လားเออมีสิทธิ์จาสิทธิ์นานสิทธิ์ไม่คว้ยอูล่ะคว้ยนี่ล่ะใช่ครับだめชุบပြီးတော့ကြီးလိုက်ရင်မြင်းเนี่ยဆိုတာတခြားလားအယောင်စင်းကိုတီးတဲ့သဘောပဲဖြစ်တာလားအယောင်စင်းကိုတီးတဲ့သဘောပဲဗျာจาเนี่ยဆိုတာလည်းအတန်ကိုတီးတဲ့သဘောဖြစ်တာနန်းเนี่ยဆိုတာလည်းနန်းကိုတီးတဲ့သဘောဖြစ်တာဟာဟာဒါဒီင်းเนี่ยခေါင်းလိုက်ဆိုတာလည်းအရာတော်ကိုတီးတဲ့သဘောဖြစ်တာဟာပူလိုက်တာအေးတယ်လိုက်တာဆိုတာလည်းတီးတွဲမှုသဘောကိုပါလေတိလိုက်တာ။ဟောတိတဲ့သဘောချင်းကြတော့မတူဘူးလားတူလား။မှန်ပါတယ်။တကယ်ပြင်ဒါယုတ်တရားနန္တရားတွေနဲ့ပတ်သက်ပြီးတော့တို့ရပါလေ။တိမ့်ဆဲပြီးတော့တိတာအောင်ကြပါလေ။ပြောတာ။ယုတ်တရားနန္တရားတွေကိုတို့ကဟဲ့လား။ဒီလိုတိမ့်ဆဲပြီးတော့မှန်မှန်ကန်ကန်တိနိုင်မယ်ဆိုရင်တို့ပါလေ။ဒါနာမယူပါသိစေတာ။ဒါပေမဲ့တို့ကအဲယုတ်တရားတွေကိုယုတ်တရားပဲလို့ပါလေ။မကြည့်ဘူး။ဟောတောင်းနေတင်းနေဆိုရင်ဒါပါလေ။အထုံကြီးပဲယုတ်တရားပဲဒီလိုတိရမယ်။ဟဲ့လား။ပူတယ်ရေးတယ်ဆိုရင်ဒီတော့ပဲယုတ်တရားပဲဒါပေမဲ့တို့ကယုတ်တရားကိုယုတ်တရားပဲလို့မတည်ပဲနဲ့တောင်းတာတင်းတာကြီးရအဲတခြားလားခြေတော်ကြီးဖြစ်နေတာပဲလားခြေတော်ကြီးဖြစ်နေတာအခုလာအေးတာကြီးကတခြားလားခန္ဓာကိုယ်ကြီးကပူတယ်အေးတယ်ဖြစ်နေတာလားခန္ဓာကိုယ်ကြီးကပူတာအေးတာမဟုတ်ရင်ပါပူတာအေးတာတေတော့ပူတာအေးတာအဲခြေတော်ကြီးကနာလာကျင်တာမဟုတ်ဘူးလားဘာနာလာကျင်တာအဲပထဝီရဲ့သဘောလက္ခဏာကနာရကျင်တာဖြစ်နေတာပထဝီရဲ့လက္ခဏာကထုံနာကျင်တာဖြစ်တဲ့အတွက်ထုံနာကျင်တာဖြစ်တာဟာပထဝီပဲလို့ပဲပါလေနားလေဒါပေမဲ့ကျွန်တော်ကထုံနာကျင်တာဟာပထဝီရဲ့လက္ခဏာလို့နားမလဲပဲနဲ့ကျွန်တော်ကပါလေခြေတော့ကနာရဲလို့ပါလေထင်းနေတယ်ဟုတ်လားခန္ဓာကိုယ်ရဲ့မှာဓာတ်ကြီးလေးပါမရှိဘူးလားရှိတာရှိပါဘူးဓာတ်ကြီးလေးပါအပေါင်းစုအဲ့ဒါအကြောင်းလိုက်ဆံမှာပေါ်တာပါဟုတ်လားအခုကျွန်တော်တဲဘုံဇေဒီလေးတစ်ခုလောက်လိုက်မယ်ဟိုကျွန်တော်တဲဘုံဇေဒီလေးလေးလောက်လိုက်တော့ဇေဒီလေးကိုဖြစ်သွားဘူးလားဖြစ်သွားတယ်အဲဖြစ်သွားတယ်ဆိုတာဆိုအဲ့ဒီဇေဒီထဲမှာတဲတွေမရှိဘူးလားဖြစ်သွားတယ်ဇေဒီထဲမှာတဲတွေရှိရင်ကျွန်တော်တဲတွေကိုထုတ်လိုက်မယ်ဇေဒီခွင်ကြီးမကြောက်ဘူးလားမကြောက်ပါဘူးဟာဒါဆိုဘယ်ရောက်ဇေဒီထဲမှာတဲရှိတယ်ဆိုရင်တဲတာလည်းရင်ဇေဒီမဟုတ်ဘူးအဲအဲ့ဒါတကယ်တော့ဇေဒီထဲမှာတဲရှိတာမဟုတ်ဘူးဒီတဲရဲ့အစုပေါင်းကိုပဲဇေဒီကိုတတ်မှတ်တာတဲကိုဖယ်လိုက်ဇေဒီမကျန်တော့ဘူးလေဟုတ်လားတို့ထင်နေတာကခန္ဓာကိုယ်ထဲမှာဓာတ်ကြီးလေးပါရှိတယ်လို့ထင်တယ်ခြေတော်ထဲမှာဓာတ်ကြီးလေးပါရှိပြီးတော့အဲခြေတော်ထဲမှာဓာတ်ကြီးလေးပါပါလေဖောက်ပြန်နေထင်တယ်ခန္ဓာကိုယ်ကြီးရှိပြီးတော့ပါခန္ဓာကိုယ်ထဲမှာဓာတ်ကြီးလေးပါပါလေဖောက်ပြန်နေထင်တယ်အဲ့ဒါဆိုရင်ဇေဒီထဲမှာတဲရှိတယ်လို့ယူဆလို့ပါလေဖြစ်သွားပြီဒီကအဲ့လိုမဟုတ်ဘူးဆိုတော့ဒီခါလေးနားလေလုံနေပါလေနားမလဲခန္ဓာကိုယ်ထဲမှာဓာတ်ကြီးလေးပါရှိတာမဟုတ်ဘူးဓာတ်ကြီးလေးပါရဲ့အစုပေါင်းကိုပဲကျွန်တော်ကလေခန္ဓာကိုယ်ပဲခေါင်းပဲဒူးခေါင်းပဲဒီလိုထင်နေတာဟုတ်လားပြောကြတော့ဒူးခေါင်းကနာတာမဟုတ်ဘူးအဲ့ဓာတ်ကြီးလေးပါရဲ့ဟာပထဝီဓာတ်ဖြစ်လို့ပထဝီဓာတ်ကနာတာပဲဓာတ်ကြီးလေးပါဖောက်ပြန်တာပဲဟုတ်လားဒီကခန္ဓာကိုယ်ဖောက်ပြန်တာမဟုတ်ဘူးဓာတ်ကြီးလေးပါဖောက်ပြန်တာခြေတော့ကတင်းတာမဟုတ်ဘူးပထဝီကပါလေတင်းတာဒီလိုနားလေနားလေနိုင်ပါ့မလားနားနေပါတယ်ဟုတ်လားတို့ဒီပဲကျွန်တော်စိတ်လေဒီတိုင်းပဲဟုတ်လားကျွန်တော်ကဘယ်လိုထင်ကြလဲဆိုတော့ဒီလိုတွေရှိရလေစိတ်ထဲကိုအတွေးတွေမဝင်စင်းနဲ့မပြောဘူးလားပြောလားပြောပါလေဟုတ်လားအဲဒီစိတ်ထဲမှာဟုတ်လားကုသိုလ်တွေမရဘူးလားရလားအဲဒီလိုပြောကြလေစိတ်ထဲကိုပါလေအကုသိုလ်မဝင်စင်းနဲ့ဒီလိုပြောကြတယ်ဟာနီးဒီစိတ်ထဲမှာမခံစားနဲ့မပြောဘူးလားပြောလားဒါတော့စိတ်ကြီးရောပါလေဆိုအထိုင်တော်ပါလေဒီစားတာ။ဆိုင်တော့ तू อ่ะ तू อ่ะဟိုပေါ့လေဥမာစိတ်ကတွေးရလို့ဒီစားတာ။မတွေးပဲဆိုရင် तू อ่ะစိတ်ကတွေးလိုက်တဲ့အတွေးတွေကတော့ပြောင်းသွားတယ်။ဒါပေမဲ့အဲ့ဒီအတွေးတွေကိုတွေးနေတဲ့စိတ်ကတော့ပါလေမပြောင်းမနေရှိနေတယ်လို့ထင်တယ်။ဟုတ်လား။ဟုတ်လား။ပြောရင်တော့တို့ကစိတ်ကြီးကိုအထိုင်တော်ရှိတယ်လို့ယူဆတာလေ။ဟုတ်လား။ဟုတ်လား။တချို့ရှိလေကလေးကိုလေအဲ့ဒီစိတ်ထဲမှာမြင်မှတ်ထားလို့ပြောကြပြောတာပြောပါတယ်အဲဒီလိုကြတယ်ဟလာစိတ်ကြီးဆရာဆိုရင်တော့ဒီဒီစိတ်ထဲအဲ့ဒါခေါင်းလည်းပြောရဲ့ဟလာခေါင်းထဲကနေထုတ်ပလိုက်အဲ့ဒါဘုလဲစိတ်ထဲကနေဒီကိစ္စတွေပါလေထုတ်ပလိုက်
ဒီကိတ္တောက်စိတ်ကြီးကထုတ်လိုက်တော့စိတ်ကြီးတော့မကြံဘူးကကြံလာကြံလို့ဖြစ်နေတယ်ဟလာအဲ့တော့အဲ့လိုယူဆချက်တွေဟာမှားနေတယ်ကွာအဲ့လိုယူဆနေတယ်များကွာဒိဋ္ဌိတွေပဲဟလာသူကအဲ့ကြောင့်ကျွန်တော်ရှင်းသိကချုပ်ပြောင်းနောက်သိကစားသူဟလာရှင်းသိချုပ်ပြောင်းနောက်သိစားသူရဲ့ကဘာကြံလဲဘာမှမကြံဘူးကွာချုပ်ပြောင်းเออตัวละอตวยนี่ว่าไม่ตวยเนี่ยส่วนแม้อตวยน่ะผิดพี่เป็ดตัวละตัวไอ้อตวยนี่โอตวยเนี่ยไส้ก็ออกมาเลยชื่อนี่แหละโหลมาเลยอยู่ซะอ่ะเดี๋ยวจะเนี่ยไส้ก็วินมคันษาเนี่ยแหละฮะล่ะตัวมคันษาค้านน่ะมคันษาค้านน่ะไส้ที่ออกมาเลยชื่อนี่ตัวไส้ก็ชื่อแหละไส้ก็ล่ะตัวมาเลยวินมคันษาล่ะไส้ที่ออกมาเลยชื่อนี่ชื่อนี่ตรีอาชีมากกว่าเนี่ยအင်္ဂါတမရီအားရတဲ့ခါကျသူ့ရဲ့အဖြစ်ပြစ်ပြစ်ကိုမြင်သွားတာပေါ့နော်ဟုတ်ဆိုရင်ဒီရုပ်ကလည်းဖြစ်ပြစ်ပြစ်ပြစ်ဆိုတော့တမရီအားကောင်းမှဘာမှလည်းမပြောဘဲနဲ့တေးချဆိုင်ဆိုင်မှမလုပ်ရဆိုတော့ကျွန်တော်အဲ့လိုမြင်ရရတာပေါ့တက်တက်ကိုကိုယ်ပမိုင်းချက်ချမြင်ရတာပေါ့နော်အဲ့ဒါမျိုးဆိုရင်တော့အင်းမမြင်နေဆိုလည်းသူကညံနဲ့နားလေတာမှနားလေတာသူကသူကမြင်နေဆိုရင်တော့ဘာပါပေါ့လေဟိုဘာမှပေါ့ဖြစ်ပြစ်ဆိုရင်တော့ဘယ်လိုကျင်လဲဆိုတော့ဥမဟိုကားမီးပေါ့လင်းလိုက်မိတ်လိုက်ဆိုရင်တော့ဗာလေအာညာပြစ်လိုက်မြဲအဲ့လိုမြင်မဲ့ဖြစ်နေတာဟုတ်လားနောက်တစ်ခုအစားထိုးတူတူအစားထိုးတူတော့တကယ်ကျတော့တို့ကစင်ညင်ပြီးတော့တည်တာပေါ့ဒီကဒီကဖြစ်ပြက်ဆိုတာကတို့ကဟိုပါပေါ့လေဟိုဟုတ်ကဲ့ဒီခါလေးနေဒီကဥပမာလေးပေးတယ်ဟုတ်လားဟိုအာဒေဦးထဲမှာပါတယ်ပေါပေါဖောက်တယ်လို့မျိုးလို့ငန်းတော်လို့မျိုးပေါ့ဟုတ်လားဒီလိုတွေပါလေဆိုတော့ဥပမာတွေပေးကြတာပေါ့ तू อ่ะဘယ်လိုပြောမလဲဥမာဆိုတော့ခုကျွန်တော်ဟိုမနဲ့တော့အောင်မတည်ဘူးလားတွေ့တာတွေ့တယ်ပါတွေ့တယ်အခုတော့မတည်ဘူးလားတွေ့တာတွေ့ပါတယ်အဲ့ဒါမနက်ကတွေ့တာကဆရာလားအယောင်ဆင်းမဲလားအယောင်ဆင်းမဲအခုလည်းနောက်ကိုတွေ့တာဆရာလားအယောင်ဆင်းမဲလားအယောင်ဆင်းမဲဟုတ်လားမနက်ကတွေ့တဲ့အယောင်ဆင်းနဲ့အခုတွေ့တဲ့အယောင်ဆင်းတူလားတူပါဘူးတူဟုတ်လားမနက်ကယုံနေတယ်ပြောရင်မနက်ကတွေ့တဲ့ယုံနဲ့အခုယုံနဲ့တူလားတူလားမတူတော့ကျွန်တော်မှတ်မိသေးလားအဲ့တော့မတူတော့ဘူးဆိုတာညံနဲ့ပြောမှသိတာကမတူဘူးဆိုတာညံနဲ့ပြောတာဒါပေမဲ့ရိုးရိုးလူတယောက်ကိုဟာလားရိုးရိုးအရက်တွေကလူတယောက်ကိုဟာမနက်ကလာတဲ့ဆရာနဲ့ဆရာယုတ်နဲ့ဟာလားညံနဲ့ရောက်လာတဲ့ဆရာယုတ်နဲ့မတူဘူးပြောရင်ကိုယ်ကပြောမလဲဟုတ်ကောင်းတယ်ပြောမလဲညံနဲ့မှာတူဟုတ်ညံဆိုတာအဲ့တဘောပေါ့တူအခုစောစောလို့ပေါ့ဟာလားဒီဒါပါတော့ဟာဟိုဟိုဥမာစပါစို့ဟလာယောဂီတွေတရားထိုင်ရင်းနဲ့ဟလာအဲဒါပါတော့ဟိုမနေ့ကကိစ္စကိုအမှန်ရတယ်ပဲစပါစို့အမှန်ရရင်ဒါပါတော့အဲ့မနေ့ကကိစ္စကြီးသူကပေါ်လာတယ်ဒါပါတော့ဒါကိုဘယ်သူကပြောလိုက်တယ်ဆိုတခါလေးပြောတဲ့တခါလေးပြန်မကြားရဘူးလားကြားရအောင်လားကြားရအောင်ဟာလာဓမ္မယုံလို့လည်းခေါ်ရပါဘူးဓမ္မယုံဟာလာသူကဒီရဲဓမ္မယုံဆိုတာသူကအာယုံကြီးတက်တက်ပေါ်လာလားသူကတင်ညာနဲ့တွဲပြီးတော့ပေါ်လာလားတင်ညာနဲ့တွဲပြီးတော့ပေါ်လာသူကြားသိပြစ်တာနဲ့သူကအတန်ပါပြီးတာပဲဟုတ်လားနာသိပြစ်တာနဲ့အနတ်ပါပြီးတာဟုတ်လားသူကအနတ်မပါပဲနာသိပြစ်လို့ရပါမလားမရပါဘူးစားသိပြစ်တာနဲ့ပါလေနာပါပါဘူးရတာပါပြီးတာအဝင်းဥပုံကြီးဓမ္မယုံကြီးပေါ်နေပြီဆိုရင်အဲ့ဒါတခြားကတင်ညာကအမှတ်ရလို့ပဲလားတင်ညာမှတ်ရအဲ့တော့ဓမ္မယုံပေါ်တာကိုကြည်ချင်းအမိတင်ညာပြီးတော့တာယေတညယေညာညာဒီလိုကြီးပေါ်မှာလားမဟုတ်ပါဘူးဓမ္မယုံပေါ်တာကိုနားလည်ခြင်းအဖြစ်ပြောပါလေတင်ညာပေါ်ပြီးလို့ပါလေတိရပါအဲ့ဒါညံနဲ့နားလည်ရပါဘူးဟုတ်လားဦးယောဂီလေဟာလားတောင်းတဲ့တင်းတဲ့ပေါ်မှာဟာလားကျိတ်တဲ့ခန္ဓာကျက်ဖြစ်လားမကျိတ်တဲ့ခန္ဓာကျက်ဖြစ်လားအဲ့မကျိတ်တဲ့ခန္ဓာကျက်ဖြစ်တယ်အဲ့ဒါခန္ဓာကျက်ဖြစ်တဲ့ဆိုတခြားလားဝေဒနာပေါ်တာပဲလားဝေဒနာပေါ်လဲဆိုတွေ့တော့ဝါရီဝေဆိုပြီးတော့မြင်ရလို့လားမြင်ပါဘူးဒါပေမဲ့ဝေဒနာပေါ်မှမလို့သိရတယ်သူရဲ့လက္ခဏာဟုတ်လားခံစားနေရတဲ့လက္ခဏာကိုကြည့်ချင်းအပြင်ဝေဒနာတွေဖြစ်နေပြီးတော့ဗာလဲစင်ကျင်ပြီးတော့မတည်ဘူးလားတည်ပါတယ်အဲ့ဒါကြွညံနဲ့သိရမှာပေါ့ဝေဒနာဆိုဆလုံးကြီးတွေ့မှာလားမဟုတ်ပါဘူးခံစားနေတဲ့လက္ခဏာကိုကြည့်ချင်းအပြင်ဝေဒနာဖြစ်တယ်လို့သိတယ်ဟုတ်လားအဲ့ဒါဟုတ်လား
အဲ့နောက်ဘေးကကိုတရားနိုင်တော့နောက်ကနေခရမ်းဆိုမကြောက်လားကြားလားအဲ့ဖန်ွယ်ကွဲရလားဂရေမော့မှန်ကွဲရလားနန်းတို့ကြားပါလားအဲ့တော့တန်မကြားပါဘူးအဲ့တန်ပဲလို့မှတ်နိုင်တော့တင်ညာမပေါ်တယ်ဆိုပဲဒါပေမဲ့ဟာပန်ကွဲပြီလို့ထင်လိုက်တာနဲ့အဲ့ဒါပါလေတင်ညာပေါ်ပြီဟောတင်ညာပေါ်မှမလို့လို့ပြီပါလေတင်ညာပေါ်တယ်အင်းကမှတ်တယ်ပတ်ထားတဲ့အတန်လေးပြန်ပြီးဓမ္မယုံပေါ်လာလို့ပါတင်ညာရဲ့လက္ခဏာကြီးပေါ်လာတယ်ဟုတ်ကဲ့ပန်ကွဲပြီလို့ထင်လိုက်လို့တင်ညာပေါ်ပြီလို့သိလိုက်တာဘယ်လိုမှမထင်ဘူးဆိုရင်တင်ညာမပေါ်လို့ပေါ့အခုကျွန်တော်ကအင်္ဂလိပ်လိုစကားတခုပြောလိုက်ရေဆိုပါစို့ဟာလားပီကော့ဟာလေအတန်မှာဒါပေမဲ့တင်ညာဟဲ့တင်ညာဟာလားဘာမှမသိဘူးဆိုရင်တော့ဗာလေတင်ညာမပေါ်ဘူးပေါ့ဒါပေမဲ့ဘောင်ကားကြီးဆရာကြီးကပြောတယ်သူကနန္ဒီနခဏာကြီးကသူကပေါ်တယ်ဒါပေမဲ့တင်ညာကောင်းကောင်းအလုံးမလုံးဘူးပေါ့လေအလုံးမလုံးတော့သူကဘောင်ကားကြီးဆရာကြီးကကိုမသိတဲ့ဟာဆိုရင်သူကတင်ညာကဘာဓမ္မယုံကဘာပေါ်လဲဆိုတော့ question မလေးပေါ်တယ်ဘာပြောလဲစဉ်းစားနေရပါလေဟဲ့ဟဲ့အဲ့ဒါအဲ့တော့ peak call ဆိုရင်ဘာလဲဟောအင်္ဂလိပ်နဲ့နိုင်ပြောပါလေ down down ဆိုတာမင်းသားကိုပြောရလားတိရစ္ဆာန်ကိုပြောရလား down ကိုပြောတာတိရစ္ဆာန်ကိုအဲ့ဒါတရားတမတ်ကြပါဟောသူကအဲ့ဒါတခြားလားအဲ့ဒါ down ဆိုတာတိရစ္ဆာန်ကိုပြောတာ down ဆိုတာမင်းသားကိုပြောတာအဲ့လိုထင်လိုက်တာနဲ့အဲ့ဒါဘာလဲတင်ညာပေါ်လို့အဲဘာမှမသိဘူးလေကြောင်တောင်လေးမျိုးလုံးလေးပြူးနေတော့ကဘာဖြစ်နေလဲအဲ question မပေါ်တယ်အဲဒါပါလို့ဟာလားအဲ့လိုမျိုးနေတော့အဲ့ရုံချင်းကြောင်ချင်းဟိုလိုဖြစ်မဲ့ချင်းနေဒီလိုဖြစ်မဲ့ချင်းနေဆိုတော့အဲ့ဒါပါရဲ့တင်ညာပေါ်နေတာဟာအပြိုင်တန်ကတော့တို့ကအခုတို့ကရှင်းပြနေဆိုတော့တို့ရဲ့လက္ခဏာတွေတို့ရဲ့လုံဆောင်ချက်တွေစာလို့ဆိုရင်တော့တို့ကယုတ်တရားနဲ့တရားတွေကိုအမှန်တကယ်ဉာဏ်နဲ့သိဖို့ဆိုရင်အဲ့ဉာဏ်နဲ့သိရဆိုတာအဲ့ဒီယုတ်တရားတွေရဲ့သူကဆံရဆံရလက္ခဏာနဲ့ယတ္တဟောပါလေသိရမယ်လက္ခဏာဆိုတာသူ့ရဲ့အမှတ်တားပေါ့တဘာဝယတ္တဆိုတာသူ့ရဲ့ပါလေလောက်ဆောင်ချက်နောက်ကျတော့ရှိသေးတယ်တကယ်ပြစ္စုပါဒံတို့ပဒဒံတို့အခုဒီနေ့အဲ့ဒါပြောမှာပါအကြောင်းတရားကိုသိရင်လည်းသူကပါလေသူကအဲ့ဒီတဘာဝကိုသိတဲ့တော့ရှိတယ်ဟုတ်လားဥမာဆိုတော့ဒေါ်ရက်ထွက်သွားတယ်ဆိုပါစို့ဒေါ်ရက်ထွက်သွားတာဘာကြောင့်လဲဒေါ်ရက်ထွက်သွားတယ်ဒေါ်ရက်ထွက်သွားတယ်အကြောင်းအမှတ်သားကိုရဲ့ဒေါ်ရက်အကြောင်းကိုကျွန်တော်တို့ကဟုတ်လားဒေါ်ရက်ဖြစ်မှန်းမလို့သိလဲနံပါတ်1ကဒေါ်ရက်ရဲ့လက္ခဏာကိုသိရဒေါ်ရက်လက္ခဏာဆိုတော့ဒေါ်ရက်ရဲ့လက္ခဏာပါလေပူလောင်ပူလောင်အဲဒေါ်ရက်ရဲ့လက္ခဏာပူလောင်နေဒါဆိုရင်လက္ခဏာကိုသိတာပြီးရင်ဒေါ်ရက်ရဲ့ယတ္တယတ္တဆိုတာဘာလဲလောက်ဆောင်ပြန်ဒေါ်ရဖြစ်လာရနေသူကသူ့ရဲ့လုံဆောင်ချက်ကပါလေဆိုတော့အေးကျန်းမှုတွေကိုပါလေဖျက်ဆီးလိုက်လုံဆောင်ချက်ကသူ့ရဲ့စက်ကျင်ဘက်ကိုသွားပါလေထယ်ထုတ်တယ်ဟုတ်လားတနည်းအားဖြင့်ငြိမ်းချမ်းမှုပါလေပြတ်သွားပြီအဲ့တော့ပူလောင်တဲ့လက္ခဏာကိုကြည့်ချင်းအပြင်းအောင်၎င်းငြိမ်းချမ်းမှုပျက်စီးသွားတာကိုကြည့်ချင်းဖြင့်တော့၎င်းဒါပါလေဒေါ်ရဖြစ်ပြီလို့ပါလေတိညာနဲ့တိလို့ရဒေါ်ရဆိုတော့စလုံးကြီးတွေ့ပါလားမတွေ့ဘူးလေသူ့ရဲ့လက္ခဏာသူ့ရဲ့ရတ္တကိုစင်ငင်ရင်းသုံးသက်ခြင်းအပြင်းပါလေတိအဲ့လက္ခဏာရတ္တကိုတုံးသက်စင်ကျင်တာကိုပဲပါလေဉာဏ်ပညာလို့ပါလေနားလေအကျိုးတော့ဉာဏ်နဲ့ရှုဉာဏ်နဲ့ရှုဆိုရင်ဘာမှမတည်ဘူးဖြစ်တယ်သူတို့ရဲ့လက္ခဏာသူတို့ရဲ့လှုပ်ဆောင်ချက်သူတို့ရဲ့အကြောင်းတရားကိုတိတာစင်ကျင်လိုက်တာဟာအဲ့ဒါတခြားလားသူ့ရဲ့တဘာဝကိုတိတာပဲလားတဘာဝတိတာဟုတ်လားဒါကြောင့်အကြောင်းတရားကိုတိရင်လဲတော့ပါလေဒါကဉာဏ်နဲ့ပါလေတိတာဟုတ်လားဥပမာဆိုတော့ကျွန်တော်တို့ယာရီလူအေးလားမအေးဘူးလားအေးပါအေးတော့မတည်ဘူးလားတည်လားတည်ပါဘာကြောင့်အေးရလဲအဲယာရီလူအေးရတနည်းအားဖြင့်ဥလူဆိုတဲ့အကြောင်းတရားကကျေးဇူးပြုနေလို့ကာယမှာအဲကာယမှာအေးတဲ့ဘောမဖြစ်နေဘူးလားဟောဥလူအေးလို့ဒီမှာအေးတဲ့ဘောဖြစ်နေရလို့တည်ရင်လည်းဒါသူ့ရဲ့တဘာဝကိုတည်ရမဟုတ်ဘူးလားဟောအကြောင်းတရားကိုကြည်ကြည်အားဖြင့်လည်းဒီအကြောင်းတရားကကျေးဇူးပြုနေလို့ဒီမှာဖြစ်နေတယ်ဆိုတာကိုတည်လို့မရဘူးလားရလားခုအတန်ဆိုတဲ့ကြောင်းတရားကိုဒီလောက်အတန်နေပြောနေမှာတော့ကြားသိကတေချာပါဟုတ်ပါလေပေါ်ပါပဲဟုတ်လားအတန်ဆိုတဲ့ကြောင်းတရားကိုကြည်ချင်းအားဖြင့်ကြားသိကရောဂီမှာတေချာပါဖြစ်မဲ့ဆိုတော့ဉာဏ်နဲ့ပါလေပြီးလို့မရဘူးလားရလားဉာဏ်နဲ့ပြီးရပြီလားဟမ်ပြီးတယ်ဟုတ်အမဒီရလူတောင်ဟုတ်လားအဲကြောင့်ကျွန်တော်တို့ကစသည်ဖြင့်ပေါ့ဟုတ်လားတနည်းအားဖြင့်ကျွန်တော်တို့ကဝိပဿနာရဲ့အခြေခံကအဲယုတ်တရားကိုယုတ်တရားမှန်သိရမယ်ဓန္တရားကိုဓန္တရားမှန်သိရမယ်ယုတ်တရားမှန်ဓန္တရားမှန်သိဖို့ဆိုရင်သူတို့ရဲ့လက္ခဏာ
သူတို့ရဲ့လှုပ်ဆောင်ချက်ကိုသိရတယ်ပါဠိလိုဆိုရင်တော့လက္ခဏာနဲ့ယတ္တယတ္တဆိုတာလှုပ်ဆောင်ချက်ပေါ့ကိစ္စလို့လည်းခေါ်တယ်ကိစ္စတင်ညာဘာကိစ္စလှုပ်ဆောင်တာလဲဆိုတော့အမတားကြီးကိစ္စအမယကြီးကိစ္စအဓိပ္ပာယ်ပေါ်ကြီးကိစ္စဒါတွေပါလေလှုပ်ဆောင်အဲ့တော့တော့မိတ်ဆွေကြောက်လို့ဟိုရှိရဲပြောလိုက်တာပါလေ။ तू तू ကတော့တခြားကြောက်ရမေးတာပေါ့။အဲ့ तू ကဘာလဲဆိုတော့ဘယင်ကြီးက तू ကဘာလဲဆိုတော့တခိုးတယောက်ကိုသူ့နန်းတော်ထဲမှာမိတယ်။ဘာလဲ။နန်းတော်ထဲမှာမိတယ်ဆိုတော့တခိုးကအဲ့ဟိုဘာလဲဆိုတော့တက်စီဆိုပြီးတော့ဘာလဲအမေတွေးရတယ်။အဲ့တခိုးကဘာလဲဆိုတော့ပြောရင်ကြောက်တာပေါ့။ကြောက်တော့ तू ကဘယင်ကြီးကို तू ဟိုပြောရင်တော့ညာပြီးတော့ပြောရမှာပေါ့။ဘယ်လိုပြောလဲဆိုတော့ကျွန်တော်ရဲ့အရှင်မယားကိုးကွယ်တဲ့ဆရာတော်ကြီးရဲ့တူရင်းပါတဲ့ပြောတယ်။မမတော့ညာပြောတာ။ဒါပေမဲ့ဘယင်ကြီးကမဖြစ်သားလဲဆိုတော့အဲဆရာတော်ကြီးရဲ့တူရင်းဆိုတော့ပြောပါလေ။တတ်မိတ်ပေးထားတာကိုပြောပါလေ။သိပြီးတော့ပါလေမလုပ်ချင်တော့တူရင်းဆိုတော့အဲဒါပေမဲ့ဒီကောင်ကညာပြောတာလည်းဖြစ်နိုင်တော့ပါလေ။ဆရာတော်ကြီးကိုသွားမေးပေါ့။တကယ်တူရင်းဆိုရင်တော့သူ့အမိတ်ကိုပါလေပြင်ပြီးတော့ချောချောပေါ့ပေါ့စဉ်းစားပေးမယ်ပေါ့။အာဒီလိုမှမဟုတ်ပဲနဲ့ပါလေ။ညာရယ်ဆိုရင်တော့လည်းတတ်ပေါ့ဟုတ်လား။အဲ့ဒါဆရာတော်ကြီးကိုသွားမိတာပေါ့။သွားမိတော့ဗာပြောလဲဆိုတော့တကယ်တော့သူရင်းမဟုတ်ဘူး။ဆရာတော်ကြီးကိုသူကပြောပြတာပေါ့။တခုရဲ့ပုံစံနဲ့အဲ့ဒါဆရာတော်ကြီးရဲ့တူလားဆိုတော့မမှန်ပါလေ။မဟုတ်ဘူး။ဒါပေမဲ့ဆရာတော်ကြီးကမဟုတ်ဘူးလို့ပြောလိုက်ရင်သူကတခြားသာအတက်ခံမှာပဲလား။အတက်ခံမှာ။ဟုတ်တယ်ပြောလဲ။အဲဟုတ်တယ်လို့ပြောလိုက်ရင်လေသူကလိန်တော့မလိန်ဘူး။ဟိုဟာပေါ့လေ။လိန်ရာကြောက်။လိန်ရာကကြာတယ်။အဲဟုတ်တယ်လို့ပြောရင်မူတာဝါဒပြောရတယ်။အဲ့မဟုတ်ဘူးလို့ပြောလိုက်ရင်လည်းအမှန်တမ်းတော့ပြောတာပဲပါလေတကူကတည်တော့သူကဆရာတော်ကြီးကလည်းသူကအဲ့တကူကပါလေတနာပြီးတော့ကဲကျင်တယ်ပေါ့အဲ့သူကလည်းကခိုးမှုလေးနဲ့တည်တယ်ကြရဲဆိုတော့ထိုက်ကြမှာမလားထိုက်ကြအဲ့တော့သူကအဲ့ဆရာတော်ကဟုတ်တယ်လို့ပြောလိုက်တာမဟုတ်ဘူးလို့ပြောလိုက်တာမတူဘူးလို့ပြီးပြောလိုက်ကွာအဲ့တော့ဘာပြောလိုက်ရင်ဆိုတော့အဲ့သူကဘယ်လိုပြောလိုက်တော့တခါတည်းသူကအဲ့စကားပြောနေသူကသူကအဲ့အင်္ဂလိပ်ဆိုရင် yes or no ပေါ့ yes or no မပြောရင်ကမေးခွန်းနဲ့ပြန်ပြေးရတယ်မှတ်တာဗာနဲ့တရားတယ်အဲဘယ်လိုပြန်ပြေးလဲဆိုတော့သူကငါ့လူမဟုတ်ဘူးလို့ဘယ်ကောင်ပြောတာလဲခွာတယ်အဲအဲ့လိုပြောလိုက်တယ်အမဟုတ်တယ်ငါ့လူဟုတ်တယ်လို့ပြောရတာမဟုတ်ဘူးလို့ပြောရတာဟုတ်တယ်လည်းမဟုတ်ဘူးမဟုတ်ဘူးလည်းမပြောရမဟုတ်ဘူးမေးခွန်းမေးလိုက်တာပေါ့တရားတော့ကြားရတယ်ပါလေအတန်မင်းကြားလိုက်တာဒါပေမဲ့သူတင်ညာဘယ်လိုအသေးပဲပေါ်လိုက်တယ်ဆရာတော်ကြီးအဲဆရာတော်ကြီးသူဖြစ်မဲ့တင်တယ်ဟဟာဒါပါတော့ဘာလို့ဆရာတော်ကြီးကလည်းပြောလိုက်ခဲ့မှာသူကမျက်လုံးတည်တည်မျက်နှာတည်တည်နဲ့ပြောလိုက်မှာပေါ့ဟဟာအဲ့တော့ဘာလဲဆိုတော့ဟောတူတူဟဟာဟိုတူတူကဟဟာသူဖြစ်ပါလေလို့ပြောတာဟိုဒီမူဟဟာဘူမတ်တရားပါလေမယုံလို့လာမေးတဲ့အတွက်ဟဟာအဲစိတ်ဆိုးပြီးတော့ပြောလိုက်တယ်လို့ပြင်ပြီးဟာအရှင်ဘုရားဆရာတော်ကြီးကတော့စိတ်ဆိုးသွားတယ်ဟဟာအဲတူတူမဟုတ်ဘူးလို့ပါလေဘယ်ကောင်ပြောတာလဲဆိုပြီးတော့ဟဟာရောပြောလိုက်ရဲ့ဆိုတော့ဟာပြင်ကြီးကလည်းဘယ်လိုအိမ့်ပဲပေါက်သားလဲဟာသူဖြစ်တယ်လို့တင်ညာပါလားမမယူလိုက်ဘူးလားဟုတ်ဩသူတို့စီမှာဘာတင်ညာရေပေါ်လာရတယ်သူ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 ဟုတ်တယ်လို့ပါလေတင်ညာပါတကယ်အပြင်မှာသူသူဟုတ်လားမဟုတ်ပါဘူးဟုတ်ဘူးပေါ့အပြင်မှာဟုတ်တယ်မဟုတ်ဘူးဆိုတာကပြင်ညာဒါပေမဲ့တင်ညာအလုံးလုံးသွားတော့မမှန်ဘူးလားမှန်လားတင်ညာအလုံးလုံးသွားတယ်ဟာနောက်တစ်ခုကကြတော့ဘာလဲဆိုတော့ပြေကတင်ညာကဒီလိုမှတ်ယူလိုက်တာဟောပါလေ။ဟောဒီလိုဟာလာ तू ဟုတ်တယ်မဟုတ်ဘူးလို့မှတ်ယူလိုက်တာဟောအဲ့ဒါတင်ညာရဲ့ပါလေလက္ခဏာ။နောက်တစ်ခုကတော့ဒီဟောပါလေ။ဥအာနာမဝတ္တဟောလာ။နာမည်တော့မိတ်ပါလိမ့်မယ်။ तू ကအနည်း60ပါလေ။ဒီဘရင်ရဲ့အမိတ်တိုင်းပေါ့ तू ကတင်မင်းကြတဲ့လူတွေပါလေတက်လာ။ဘာလို့လာလဲ?တက်လာ။ဟုတ်လား။တက်လာတော့ तू ကဘာဖြစ်လဲဆိုတော့အဲတရက်ကြတော့သူကအဲ့တေမင်းကြတဲ့လူတယောက်ကိုသူကတိုက်ရင်သူကတစ်ချက်လေးလေမင်းကိုလာမကြည့်ဖြတ်ပြီးတော့တတ်လာ။ဒါပေမဲ့သူကတက်60ကျော်လာရပါလေ။အာမရှိတော့သူကတစ်ချက်လေးနဲ့တရားမတတ်နိုင်တော့သူ့ကိုပါလေရာသူကနေအနာပေးလိုက်။အနာပေးလိုက်တော့ဟလာသူ့ကိုဆုလက်တွေပါချပြီးတော့ဟလာပင်စင်ပေးလိုက်တာပေါ့။ဘာပေးလိုက်တာလဲ?ပင်စင်ပေးလိုက်တာ။ဒါသူကအိမ်မအေးသေးနားယူမယ်ဆိုပြီးတော့နားနေတာ။အနားရင်နဲ့သူနားပြီးတော့အဲ့မှာနောက်ရလာပဲရှင်သာရိပုတ္တရာပါလေဆုံးခံကြောကျော်တော့သူကလေခလာအဲတွေ့တော့ချီညိုပြီးတော့အရှင်မယားကိုသူကဆုံးပြင်ပါလေဆိုပြီးတော့အင်းအင်းလေးကိုပြင်ပြီးတော့ဟာဆုံးနေပါကြီးကပ်ပြီးတော့ဟာတရားဟောပါဆိုတော့ရှင်သာရိပုတ္တရာမဟုတ်တာဟောတာဟောပါတယ်ဟောတော့သူကတရားနာလို့ရတာမရဘူးမရဘူးဘာလို့မရလဲ
เออตัวเนี่ยเนาะเออตูเตียนายเนี่ยตัวบาผิดล่ะเลยสรไอ้มาติญญาเลยพอล่ะเว้ยธรรมายินบ่พอล่ะตัวตักแก่รอตักแก่อายุนี่บาเลยพอล่ะเออตูใส่เนี่ยมาตันเนี่ยผิดล่ะงาทีโตตักแก่ดาเนี่ยอะอเป็ดสิล่ะไม่สิอูล่ะสรบาเลยตันเนี่ยผิดล่ะตุ้ยพอล่ะเออไอ้ตัวไส้ก็ไม่งิ้งแจ้งหรอกว่าไอ้เตียนี่ก็อายุยောက်ล่ะไม่ยောက်ไม่ยောက်ဟုတ်လားတရားလည်းကောင်းကောင်းနားလို့ရလားမရပါဘူးအဲယောဂီတွေရောတရားကောင်းကောင်းနားလို့ရလားမရပါဘူးသူကညာတော်မြတ်တော်တို့ကတိလာပေါ့လေတက်နိုင်နေများလုံအောင်ပါလေစောင့်သိမ့်ဖို့ဆိုတယ်အဲ့တော့တိလာမလုံဘူးဆိုရင်သူကပြန်ပြီးတော့ပါလေကိုယ်ကုသဖြစ်တယ်သူကတရားထိုင်လာလို့တရားနားလာလို့မှာပါလေအနှောက်ရှက်ပါလေဖြစ်တယ်ဒါပေမဲ့တချို့တွေကတော့ဘယ်လိုပြောရလဲဒီလေဆိုတော့ဤတော့တိလာမလုံရင်တရားမရနိုင်ဘူးလို့ပြောတယ်ဒါတိလာမလုံမဲနဲ့တရားမလုံတဲ့တရားလုံတာလက်ကားပဲလို့ပြောတယ်အဲ့ဒါလည်းမှန်ပါตัวตีละมันหน่อยเนี่ยเอาตกแต่คําตัวหนาวเสร็จจี้กว่าจုံมั้ยอเส้นไม่ปีบูตัวเอ๋ดังนั้นตัวตะไหนเนี่ยพอดิตีละสอบได้หมดเลยตีละสว่าก็เลยว่าพอดิญาณน่ะไม่ซ่าๆแล้วก็ตัวน่ะหมดมิมิจ้องตัวตัวดุขะไม่ผิดอ๋อล่ะสิทธิ์สิ้นหมู่นี่ไม่ผิดอ๋อสอบได้หมดเลยอะล่ะดีกว่าตัวเนี้ยสิทธิ์สิ้นเอาမျိုးๆตกท้ายเองตัวเตียอตกเองอะล่ะดิหนาวเสร็จจုံเออตัวเนี้ยตัวเนี้ยโตตักแค่รออะล่ะเปลี่ยนไปก็บาดิกุ๊กๆซะบ่အဲ့ဓမ္မယုံမပေါ်ဘူးလားပေါ်ပါတယ်ဘုက္ခုစကြပါလေအဲကိုဖြစ်ခဲ့တာတွေလုပ်ခဲ့တာတွေဟုတ်လားပြတ်ပေါ်လာတယ်ပေါ့ပြတ်ပေါ်လာတော့မှတ်ရလာတယ်ဒါလည်းပညာပေါ်လာတယ်ဟုတ်လားအဲအဲ့တော့သူကအဲ့ဒါနဲ့တရားကောင်းတာလို့များတော့သူကရှင်သာရိပုတ္တရာပါလေမေးတယ်တပည့်တော်နဲ့တရားကောင်းကောင်းနားလို့မရဘူးတဲ့တပည့်တော်ဟုတ်လားကိုကုစကြီးပူပန်မှုတွေဖြစ်နေတယ်တဲ့ဘာဖြစ်လဲဆိုတော့တပည့်တော်260လောက်လူတွေတက်လာတယ်ပေါ့လေအဲ့သူ့အလုပ်ကိုပြောပြပြီးတော့အမှန်မှန်ရှင်သာရိပုတ္တရာလည်းသိတယ်အဲ့ဒါတပည့်တော်အပြစ်ဖြစ်လားမဖြစ်ဘူးလားတဲ့အမှန်တိုင်းပြောရရင်မဖြစ်ပါလေဖြစ်ပါပြစ်တယ်ဆိုရင်အဲ့ဒါအခုလေပို့ပြီးတော့မမတရားတော်မှာဆက်နာတော့မှာဘူးလို့ဖြစ်အောင်မဖြစ်ဘူးပြောရင်လည်းမဖြစ်နိုင်ပါလေဟုတ်လေညာကြောက်ကြရအောင်အဲ့အပြစ်ရှိတယ်လို့ပြောရင်ကောင်းလားမရှိဘူးပြောလိုက်ရင်ကောင်းမလားရောကြီးတွေဆိုရင်ဘယ်လိုပြောမလဲကိုယ်စိတ်နဲ့တက်တာမဟုတ်ဘူးပေါ့ကိုယ်စိတ်နဲ့မြေကမလို့ပြောရတာအဲဒါဆိုအဲ့တိုင်ဆိုတော့တိုင်မေးကုန်းလေးတို့ကမေးလိုက်တယ်မေးတက်တာတဲ့ဟာမင်းအလိုလိုပါနဲ့မင်းတော်သားနဲ့မင်းတက်တာလားဘယင်းမင်းရောက်တက်ရတာလားလို့တော့မေးလိုက်တာဟိုအဲ့မှာသူတင်ညာပေါ်သွားပြီအဲဟာတင်ညာပေါ်လဲဆိုတော့အပြစ်ရှိတယ်ဆိုပြီးတော့မှတ်ယူတဲ့တင်ညာပေါ်လာလားအပြစ်မရှိဘူးလို့တင်ညာမှတ်ယူလိုက်တာလားအပြစ်ရှိဘူးရှိတယ်ဟာမမတင်ညာလောက်သွားတာကပရမတ်ပဲအပြည့်ရှိတယ်မရှိဘူးလို့ထင်သွားတာတွေကတော့ပြင်းရတယ်ဟုတ်လားအဲတကယ်တမဝါတော့ပြောပါလေ तू ကတတ်တာဆိုတော့ तू အနေနဲ့များတော့ပါလေမချိန်တတ်တဲ့စိတ်တို့ဒေါ်လာစိတ်တို့တေလိုစိတ်တို့တော့ပါလေပါမှာပဲရှိတယ်အဲဒါပေမဲ့ तू ကအပြည့်မရှိဘူးလို့တင်ညာမှတ်ယူလိုက်တော့အဲ့ခဏမှာပါလေငြင်းညံ့တော့အဲ့တော့ငြင်းညံ့သွားတဲ့စိတ်တော့ဖြစ်တော့သွားအိမ်မှာတမာတိတည်သွားတာပေါ့လေအဲအဲ့ရနဲ့နောက်တရားလဲနာလဲနာရောပြောရင်တော့ဘာဖြစ်သွားလဲအဲတရားနာလို့ရပြီးတော့သောတာပန်လာပါလားလို့မျိုးပေါ့ဟာတရားရတဲ့စိတ်ဒီပါမရောက်သွားဘူးလားရောက်သွားလားဩဩဇဏန်ကားလိုက်တော့ပြောရင်တော့ဒါတင်ညာပေါ်ပုံတွေပြောတာအဓိပ္ပာယ်ခောက်ယူနေတာဟာလားအဲဒီလိုထင်းနေဟိုလိုထင်းနေအဲ့ဒါတွေကဘာလဲတင်ညာတွေဖြစ်နေဟာလားအဲ့ဒီနေအဲ့ဒါဒီအိမ်ဟောမယ့်အခုမှကြောက်အဲ့တော့တနည်းအားဖြင့်နန်တရားတွေအခုဖြစ်ပုံတော့ပြောပြီးပြီအဲ့တော့နန်တရားတွေဖြစ်ပုံတော့မှမနည်းရှင်းရတယ်ဟုတ်လားအခုနန်တရားတွေဘာကြောင့်ဘယ်လိုဖြစ်လဲဆိုတာကိုရှင်းလို့ရပါမလားဟုတ်ရပါတယ်ဟာဒီယောဂီတွေညံထက်ပါတယ်မနည်းတော့အဲ့မနက်ကတော့ဟုတ်လားယောဂီရားကိုပြောပြီးပြီယောဂီရားကလိုလိုပန်းနေတာလားအဖေမင်းကဖန်နေပေးလိုက်တာလားအကြောင်းတိုက်ဆိုင်တော့သူကအကြောင်းပြောင်းတာအဲ့အကြောင်းကြောင့်ယူပေါ်တယ်အဲ့ဟလာဒါပေမဲ့အကြောင်းတရားကိုကျွန်တော်တို့ကလုံးပြီးတော့ချလို့မရဘူးဟလာဒီလိုရေတခုပြတာနဲ့အကြောင်းကျိုးပဲဒါလားဒီလိုပြောကြတယ်ဖြည်းဖြည်းအဲဒီကျွတ်ပြောနေတယ်ကိုလုံးရင်ပါလေကိုခံရပါမယ်ကိုလုံးတယ်ဆိုတော့တခြားလားကအကြောင်းတရားကိုပြောရပဲလားကိုခံရတယ်ဆိုတော့ဘာပြောရလဲကျွတ်တရားပါသူကအကြောင်းတရားကိုဘာလုပ်လိုက်လဲဆိုတော့ကိုလုံးလိုက်အကျိုးတရားခံရတာဟုတ်ပါလေကိုခံရတယ်လုပ်တယ်အခုအဲ့ဒါကြာချင်းများလေးပါသူပိဿတ်ဘောဘမှာဆိုရင်နံပါတ်1ကွက်နဲ့နံပါတ်3ကွက်ကပါလေအကြောင်းတရားနံပါတ်1နဲ့နံပါတ်4ကအကျိုးတရား
ဥမာလဲဆိုပြင်ရေးလိုက်တယ်ဆိုတော့မင်းကတော့ယုတ်တရားနဲ့နန္တရားလိုပဲရတယ်အခုအာယုဒရတိုက်တယ်အာယုနဲ့ဒရတိုက်တော့ရှေးစိတ်ပေါ်တယ်နောက်ရှေးစိတ်ချုပ်ပြောင်းနောက်စိတ်စားသူအဲ့ဒါတွေကတရားလားပြစ္ဆုတ်ပံအကျိုးတရားလားပြစ္ဆုတ်ပံအကျိုးတရားဘူးပြစ္ဆုတ်ပံအကျိုးတရားရဲ့မှာငါးပါးလားငါးပါးပါငါခံရတာဟုတ်ပါလားငါးပါးဒါဆိုအကျိုးတရားကိုကျွန်တော်တို့ကဘာလို့ငါခံရတယ်လို့ပြောနေရလဲအကျိုးတွေကျွန်တော်အကြောင်းတရားကိုကြည့်တော့လေတကယ်ကအကြောင်းတရားကိုကြည့်ရင်ဝိဇ္ဇာသင်္ခါရဝိဇ္ဇာကကိလေသာသင်္ခါရကကံနောက်နံပါတ်3ဇာတာပြစ္ဆုတ်ကံအကြောင်းတရားပဲလားအကြောင်းတရားမှာတဏှာဥပါဒံကကိလေသာကာမဝါကကံဟောကိလေသာနဲ့ပါပဲလေကံဟုတ်လားအဲ့တော့အဲဒီမှာ၅ပါးလားမှန်ပါပါဘာလို့ကြလားဘာကားလို့ကြလဲ။ဒီကကိလေသာနဲ့ကံကားလို့။ပြီးတော့သမျှကကိလေသာနဲ့ကံကားလို့ကြ။ဟိုတရားမရမချင်းပါလို့ပြောတာ။ဟုတ်လား။လုံးသမျှပါလေကိလေသာနဲ့ကံ။ချင်းပေါ်သမျှဟာ။အာ။အဲ့မနက်ကောင်ပြောရတယ်ဒီဟာလား။သူလည်းသူရင်ကိုငါလူသားလားစေတနာလေးရလူသားလား။စေတနာ။ဒါကံပြောတာပေါ့ဟုတ်လား။အဲ့ဒါပြုလုပ်တာကစေတနာခံရတာပါလေဝေဒနာလေဩတဏ္ဍာဝေဒနာပြုလုပ်တာကစေတနာခံရတာပါလေဝေဒနာအဲဝေဒနာပေါ်လို့ခံရတယ်ဝေဒနာပေါ်ရင်ခံရမလားခံရပါဘူးခံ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 ရတယ်ခံခံခံအကောင်းနာလေးခံစားရတယ်ဆိုတာကဒုက္ခဝေဒနာဟုတ်လားအဆိုးခံစားရရင်ဒုက္ခဝေဒနာဟုတ်လားအကောင်းခံစားရတာငါလားဒုက္ခဝေဒနာလားအဆိုးခံစားရတာငါလားဒုက္ခဝေဒနာခံစားရလားဒုက္ခဝေဒနာအဲဒီကနေနန္တရားပေါ့နန္တရားထဲမှာဒုက္ခဝေဒနာဒုက္ခဝေဒနာကခံစားရတာဝေဒနာခံစားရတာကိုနားမလည်ရတော့ပါလေငါခံစားရတာတို့ရင်ပဲပြုလုပ်တာကကိလေသာနဲ့ကံဟာလားစေတနာပေါ့ဒီသင်္ခါရကဘာလို့ပြောရမလဲစေတနာကိုပြောရဟုတ်လားအပြိလောက်တာကကိလေသာနဲ့စေရနာဒါပေမဲ့ကိလေသာနဲ့စေရနာကပြိလောက်တာကိုနားမလည်တော့ပါလေငါလောက်တာဟုတ်လားသူလောက်တာဒီလိုအချင်းနေမမောက်ဘူးလားမောက်ပါဘူးဟုတ်ကဲ့ဒါတနည်းမင်းတို့ကအကြောင်းတရားတွေကိုမမငငငယ်သိဖို့လိုတယ်အကြောင်းတရားတွေကပြိလောက်တာကိုသဘောမပေါက်ရင်ငါလောက်တယ်သူလောက်တယ်လို့ပါလေသင်ပါတယ်အကျိုးဆိုရင်သူများအောင်လန်းနဲ့လောက်တယ်လို့သင်ဦးလားသင်လားမှန်ပါတယ်အာအောင်လန်းနဲ့ဘယ်လိုလောက်လိုက်ရလဲအဲ့လားအဲ့တော့တကယ်ကတော့သူကအကြောင်းတရားကကိလေသာပဲ။ဘာပဲလဲ?ကိလေသာ။အဲ့လား။ဟိုဘုရားရဟန်းတွေဖြစ်သွားတယ်ဆိုရင်သူတို့အောင်လန်းနဲ့လုပ်လို့ရလား?မရဘူး။မရတော့သူက။ညာတော်ပြီတော့သူတို့ကဟောပေါ့လေ။ဥပမာဆိုတော့သူတို့တွေးတိုးတယ်ဆိုမှဆိုဘယ်နဲ့ကပြောပြီ။တွေးတိုးတယ်ဆိုတာဘာကြောင့်လဲ?တွေးတိုးတယ်ဆိုတာယုတ်ကရားဖောက်ပြန်တာ။အဲ့ဒါအင်္ဂလိပ်လိုဆိုရင် high blood pressure ဗာလဲ high blood pressure အဲ့ဒါဗာပြောရတယ်တွေးတိုးတာအဲ့ဒါ pressure ဆိုတာ PR ဟုတ်လားအဲ့ PR ဆိုတာဒါဗာလဲဝါယောတို့အထဝီတို့ပါမှာပေါ့အဲဒီမှာဟုတ်လားနှလုံးခုန်နေအားတွေအမှန်တော့တာဟုတ်ပြီနော်အဲ့တော့ဒီယုံကြည်ရပေါ့ပြန်မှုဟာသူကအစားကြောင့်လည်းမဖြစ်ဘူးလားဖြစ်လားဖြစ်ပါတယ်ဒါဟုတ်လဲစိတ်ဆင်းရဲရင်လည်းမဖြစ်ဘူးလားဖြစ်လားဖြစ်ပါတယ်ဘာလို့ဒီအစားတွေမားတာလဲ။ဒီရာသွေးသွမ်းမယ်လို့သိရတာနဲ့တချို့ဆိုတိတိနဲ့မစားဘူးလားစားတာ။ပြောပြောရဲ့ချုံမုံမကောင်းဘူးဆိုပြီးတော့ပြောရဟလား။ဒါပေမဲ့ပါလေ။စားတာပဲ။ပြီးတော့မှဆေးတောက်တယ်ဟာ။ဟလား။တနည်းအားဖြင့်ညာတော်မင်းကဒီယောဂဟာဒီအာဟာရကြောင့်ဖြစ်ရတာ။ဒါပေမဲ့အာဟာရကိုလည်းကျွန်တော်ကဒီအာဟာရကြောင့်ဘာလို့ဖြစ်ရတာလေဆိုတော့ဒီအာရဟာဒီလိုတွေးတိုးနေတယ်ဆိုတော့သူနားမလည်တဲ့အဝိဇ္ဇာဖြစ်ရင်ဖြစ်မယ်ဒါမို့တည့်ရတဲ့လောဘကိုသူကပါလေဒီရာဂကိုကြိုက်တော့ဆိုပါလေစားတာဒီနောက်ဆုံးနှိမ့်ချလိုက်တော့ဘယ်ရောက်သွားလဲကိလေသာကိလေသာကြောင့်သူကအမှန်မသိမှုအဲ့ဒါဒီလိုအကြောင်းလို့ဒီလိုကျိုးဖြစ်မယ်ဆိုတော့သူအမှန်မသိဘူးအဝိဇ္ဇာဒါမို့လေအဲ့ဒါဒီလိုစားရတဲ့ရာဂကိုယောဂဖြစ်ဖြစ်သူကြိုက်တော့ပါလေစားမယ်အကြောင်းပြုလိုက်ရပါလေကိလေသာဟုတ်လားဒီအမှန်မသိမှုအဝိဇ္ဇာတဏှာကိလေသာနေရာနေမစားဘူးလားစားတာဒီဟုတ်လားအဲ့ဒါဘယ်ကြီးကတော့အကြောင်းတရားကပါလေဆိုတော့
ကိလေသာနဲ့ပါလေကံအကျိုးတရားကပါလေအကျိုးတရားကြတော့ဒီမှာလေမနေ့ကဆိုတော့ဟိုနေ့ကဒီမှာယုတ်တရားနဲ့နန္တရားရေးလိုက်ဦးလားရေးလိုက်ပါလေအခုယုတ်တရားနဲ့နန္တရားတော့ဖြတ်ပြီးတော့ဘာလို့ပြောင်းရင်းလိုက်လဲဟောပြုလုပ်မဲ့အကျိုးတရားဆိုတာဘာပဲလဲယုတ်တရားနဲ့နန္တရားပဲပေါ့ဟုတ်လားပြုလုပ်မဲ့အကျိုးတရားကယုတ်တရားနန္တရားဆိုတာအနာကအကျိုးတရားကိုဘာဖြစ်မဲ့နေလဲယုတ်တရားနဲ့နန္တရားပဲဖြစ်မှာပဲယောဂီတွေဘေးရင်နေပါလေမသေးကြဘူးလားသေပါလေအနာကမှာဘာဖြစ်မလဲဆိုပြီးတော့မပူလားပူလားအဲနာကမှာမပြစ်မဲ့တင်တယ်ယုံတရားနဲ့ယုံတရားနဲ့တန်တရားပဲဖြစ်ပါပဲဘယ်ရင်သားမမင်းနဲ့တော့ဟုတ်လားအခုပြနေရတယ်ယုံတရားနဲ့တန်တရားအပေါင်းစုပဲဟုတ်လားနည်းနည်းအကျဉ်းချလိုက်ရင်တော့ဒီမှာလေယုံတရားနဲ့တန်တရားဆိုတာအာယုန်နဲ့တွာတာတိုက်ပါလေတိုက်ပါလေပဲဖြစ်ပါပဲဟုတ်လားတရားမရဘူးဆိုရင်ဘယ်တော့ကုသိုလ်တွေလုပ်လို့ဟုတ်လားဘောင်းတဲ့ဘဝရောက်တယ်ဆိုတော့လေတခြားလားအာယုန်နဲ့တွာတာတိုက်တာတွေပဲဖြစ်ပါပဲလားဟုတ်လားအာယုန်နဲ့တွာတာတိုက်တော့ဘာတွေဖြစ်ပါပဲလဲအဲ့ဒီရှေးစိတ်တွေနောက်စိတ်တွေတင်ညာပေါ်တာတွေဝေဒနာခံစားရတာတွေဒါတွေပဲဖြစ်ပါပဲဒါနဲ့အပေါ်ပါအောင်လားဒါတွေပဲဖြစ်ပါပဲလေဟုတ်လားပစ္စုပန်အကျိုးတရားကယုတ်တရားနဲ့နတ်တရားဟုတ်ပြီနော်အဲ့ဒီယုတ်တရားနဲ့တရားကိုဖြစ်စေတဲ့အကြောင်းတရားကတော့ကိလေသာနဲ့ကံဒါအကျမ်းမင်းသားတွေဟုတ်ကြတာ။ဘာလို့ရလဲ?အကျမ်းမင်းသားတွေ။အဲနည်းနည်းသိစိတ်ပြင်မယ်ဆိုရင်တော့အဲဒီယုတ်တရားကိုပြည့်စုံတဲ့အကြောင်းတရားကပါလေ။ကံစိတ်ဘူးလူအာရ။ဟုတ်လား။ဒုတိယတော့စိတ်ဆိုတာကကိလေသာစိတ်ပဲ။ကိလေသာစိတ်ဆိုတာလောဘဒေါသမောဟ။အနည်းငယ်အဝိဇ္ဇာတဏ္ဍာဥပါဒ။အဲ့ဒါတွေကတခြားသာကိလေသာစိတ်တွေပဲလား။ကိလေသာစိတ်တွေပါ။ဟုတ်လား။ကိလေသာစိတ်ကဘာတက်စားလဲ။သမုဒိယသစ္စာသမုဒိယသစ္စာအလားအမလို့ဒုက္ခဝေဒနာကဘာသစ္စာလဲဒုက္ခသစ္စာဒုက္ခဝေဒနာကလေသမုဒုက္ခဝေဒနာဒုက္ခသစ္စာလေခဏမှာပါလေဒုက္ခသစ္စာဝေဒနာဒါလေဒုက္ခဝေဒနာရောဘာသစ္စာလဲဒုက္ခသစ္စာဩရောက်သွားတာခဏပါဒုက္ခဝေဒနာဘာသစ္စာလဲ ဩဝေဒနာမှန်တယ်မြတ်ပါလေ ဒုက္ခဝေဒနာ အဲဒါကဒုက္ခဝေဒနာလေးပေါ်ယုံပေါ်ယုံနေပဲဆိုတော့ပါလေဒုက္ခသစ္စာလို့မခင်နဲ့ဒုက္ခဝေဒနာပေါ်လေဒုက္ခသစ္စာဟလာဒုက္ခဝေဒနာပေါ်လေဒုက္ခသစ္စာဟလာဘာပြောလဲခန္ဓာ၅ပါးမှာပါတယ်အဲခန္ဓာ၅ပါးမှာပါတယ်ဒီအမည်ဝေဒနာမှန်တယ်မြတ်ဟာဖြစ်ပြီးတော့ပါလေဖြစ်သွားတဲ့အတွက်ဟလာနိတာယစေမဟုတ်ဘူးချမ်းသာစေမဟုတ်ဘူးဟလာဩတဏှာပြည့်တော်ကယုတ်တရားဖြစ်စေတဲ့ကြောင့်တရားရဲ့မှာကံစေဥလူအာရဩယုတ်တရားဖြစ်ပေါ်မှုတွေကငါလို့ကြလားဟုတ်ပါဘူးဘယ်လိုလိုပေါ်ရလားဟုတ်ပါဘူးဘုရားကဖန်ဆင်းတာလားဟုတ်ပါဘူးဒီကြောင့်တရား၄ပါးကြောင့်ဒီယုတ်တရားတွေကမရှိရလားနေပါလေဘွားကနေပေါ်နေကြမြင်လားဘွားကနေအဲမမြင်ဘူးမမြင်ပါပဲညံနေပါတော့မှလေညံနေတာဒါနေရာမှာလေဒါလေးနေမှာမလားဒါနေပါဘူးဟုတ်ဘူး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 ညာရောမင်းတို့ကယုတ်တရားနဲ့တရားတွေကိုဆိုတော့ဟလာမနေရပဲပြောပြီဟုတ်လားတရေပေါ်လုံးတို့နားလေရမှာလားဆက်ပြဘူပေါင်းတို့နားလေရမှာလားဆက်ပြဘူပေါင်းတို့နားလေရမှာဆက်ပြဘူပေါင်းဆိုတာငွေကကြိုရှိရလားမှန်ပါဘူးအဲသူ့အကြောင်းတရားတွေပါလေပေါင်းစုံပြီးတော့မှဆက်ပြရေးရဟလာဒုတ်တန်လေးရဲ့ဂွင်းလေးရဲ့အဲ့ဒီအကြောင်းတရားတွေပေါင်းစုံတော့မှဆက်ပြဘူပေါင်းရပါလေမရှိရကနေဘွားကနေပေါ်တရေပေါ်လုံးကျတော့ငွေရပါလေရှိနေတယ်လို့ပါလေယူဆရတယ်ဘယ်ဆိုပြရလဲအဲ့ပုံစံလဲအဲ့တော့ခန္ဓာ၅ပါးမှာဟောရည်ယူဘက္ခဏာဘာနဲ့တွေ့ရလို့ပြောလဲရေမြုပ်ဟဟာရေမြုပ်ဆိုတာသူအကြောင်းတိုက်တိုင်ရင်ရေမြုပ်လေးတွေကပြစ်လာတယ်ပြီးမှလည်းဖောက်လို့ပောက်သွားတယ်ဟဟာတခြားဝေဒနာတို့တင်ညာတို့လည်းအဲ့တိုင်းပဲသူကအခိုင်အမာလုံးဝမဟုတ်ကြဘူးသူကရှင်းပြထားတာတန်လျက်နဲ့တွေ့တယ်လို့ဟဟာမျက်နှာနဲ့တွေ့တယ်လို့ပြောလာပြောလာဟဟာယုတ်ဒီတို့ကယုံနဲ့နေဦးတို့ကဟိုအရှိရှိနေတယ်လို့ယူဆပြီးတော့မှပြောတော့ပါလေရှုနေတယ်ဥပမာဝင်နေတွက်နေဆိုတဲ့ကအမြဲရှိတယ်လို့ထင်နေတယ်ဟုတ်လားမေဝေဝေနဲ့ပါလာတယ်လို့ထင်နေတယ်မဟုတ်ဘူးအခုရှုနေမှာအခုမှဖြစ်လိုက်တာလေဒါကအခုမှအတိဖြစ်တယ်လို့ယုံဉာဏ်တွေကိုနားမလည်ပဲနဲ့
ဟာတောက်လျှောက်ပါလာတယ်တောက်လျှောက်ရှိနေတယ်တနည်းအားမှာရှိနေတယ်အဲ့လိုတွေမထင်နေဘူးလားထင်နေကြပါတယ်အဲအဲ့ဒီထင်နေတာကိုတို့ဖြုတ်ရမယ်အဲ့ဒီအထင်မြင်မှားတွေကတင်ညာမှားတွေကတော့ဒိဋ္ဌိပဲဟုတ်လားတနည်းအားဖြင့်ယုတ်တရားတွေဟာရှိနေတာမဟုတ်ဘူးသူတက်ဆိုင်ရာအကြောင်းတရားတွေကျေးဇူးပြုတော့မှဒုရမင်းတော်ကံစေဥဒုအဟာယဒီအကြောင်းတရားတွေကျေးဇူးပြုတော့မှအကြောင်းတရားကနေအကျိုးတရားဖြစ်တာမဟုတ်ဘူးအကြောင်းတရားကတက်တက်ပဲဒါပေမဲ့အဲ့အကြောင်းတရားတက်တက်ကကျေးဇူးပြုတော့မှအကျိုးတရားဟာမရှိရကနေတဘာဝအတင့်နေနေပါလေဖြစ်ပေါ်လာတယ်လို့ပါရမယ်နားလေဟုတ်လားမစင်နဲ့တင်မော်ဒီဆိုင်ရင်မစင်ကနေတင်မော်ဒီဖြစ်တာလားမဟုတ်ပါဘူးမစင်ကတက်တက်ဒီမော်ဒီကတက်တယ်လို့နားလည်နိုင်တာ။ဘုရားဆိုရင်အဲ့ဒီညောတာ၃ောင်ကြည့်ပြီးတော့အတီးတော့စားနိုင်မှာပေါ့လို့။အဲ့ဒါဒိဋ္ဌိဖြစ်နေတာ။ဟုတ်ပါဘူး။ဟုတ်ပါဘူး။ဘုရားလည်းပြောင်းလဲနေတာ။အဲ့ဒါပြောင်းလဲနေတာကတို့ကမမြင်ရနဲ့မမှတ်ဘူး။တညာမှတ်ထားတယ်။ဘုရားမစင်နေဘူးကနေအဲ့ဒါ။စားလို့မရတော့ဘူး။ကျိုးနေစမြင်တာပြောတယ်ကျိုးအဲ့ဒီစားလုံးတောက်လုံးအဲ့လိုအတန်လေးကြားလိုက်တာနဲ့စားမရတော့ဘူးဟုတ်ကြားရင်အတန်လေးတော့သဘောမပေါက်ဘူးကွာခါလေးကြားရတယ်တော့ပါရပါရဲ့ကဲတက်လိုက်ပါအစင်ဆိုတဲ့တန်ကြားတယ်ခါလေးဓမ္မယုံလေးမှာပေါ်လာပြီးတော့ဟာအုတ်ချင်ပြီးတော့ဟာဟုတ်တယ်ကျိုးရဲ့လားဒီကတကယ်တရားနာနေတော့ပါလေဆိုဘလို့တွက်လက်သွားတယ်ဒီလိုဆိုရင်ကအပြောလေးတော့မခံနိုင်ဘူးပြောရအောင်အဲ့ဒီပြောရတဲ့ဘာလို့လဲ။ဒီပြောရင်လည်းပါပဲ။အဲတော့နတ်တရားဖြစ်ပေါ်စေတဲ့အကြောင်းတရားကလည်းတကယ်တော့တော့ကပဋ္ဌာန်းနေဘူးလေမလား။ပဋ္ဌာန်းမှာပစ္စည်းပဲခုရှိတယ်။အဲအဲ့ဒါကတော့ပါလေဆိုတော့တခြားကအဲ့ဒါယုတ်တရားနတ်တရားတွေဖြစ်စေတဲ့အကြောင်းတရားတွေကိုပြောရတာ။ယုတ်တရားနတ်တရားဖြစ်စေတဲ့အော်ဟလာဥကံယုတ်ရောဖြစ်စေတာရောကံခမဖြစ်စီရောဟလာဥဒုအကြတော့ဒီလိုဘာတွေမှပါတယ်အဥပနိတ္တိယဖြစ်စီရောပါလေဟလာကံစေဥဒုဟာယဟာယတော့လေသူအဟာရဖြစ်စီရောတဲ့မှာပါတယ်ဘာသာပါတော့ဒါဆိုတကယ်ကနန္တရားကြောင့်ကိုပြောမယ်ဆိုရင်တော့24ဖြစ်စီလုံးပြောရမယ်ဘယ်လိုပြောမှာလဲ24ဖြစ်စီလုံးအော်ယောဂီချိန်ရမှာမလားအော်24ဖြစ်စီလုံးတည်ကျင်လား4ခုလောက်ဆိုတော်ပြီလားဟုတ်ပါဘူးအဲအဲ့တော့ရပြည့်စုံတည်တရားတွေပါရအောင်ရအောင်နောက်ကရိတ်တာမလာတော့ဖြစ်သွားတယ်တရားခေါ်မစအဲ့ဟုတ်ကဲ့တော့က၄မျိုးပဲတင်မယ်ဟာအာရမဏပစ္စည်းအာယုံကြောင့်လည်းစိတ်ဖြစ်တယ်ဘာကြောင့်ဖြစ်တာလဲအာယုံကြောင့်တရားသိနေရမယ်ပါလေအာယုံကြောင့်ကမတိုက်ဘူးကတိုက်တာရှင်းစိတ်ကမပေါ်ဘူးလားပေါ်ပါတယ်ရှင်းစိတ်ကယုတ်တရားလားနတ်တရားလားနတ်တရားအဲ့ဒါတရားကအာယုန်နဲ့ဇာတာတိုက်လို့မဟုတ်ဘူးလားယုတ်တရားနှစ်ခုတိုက်တော့နတ်တရားလေးဟာမရှိရတာနေပါလေဘွားမင်းဖြစ်တော့ဩဒါဆိုနတ်တရားကငါလောက်ကြတာမဟုတ်ပါဘူးငါမြင်တာလားဟုတ်ပါဘူးဒါကလုပ်လိုက်တာလေအဲဒီအာယုန်ဆိုတဲ့အကြောင်းတရားဟုတ်လားပြည့်ပြည့်စုံစုံပြောရင်တော့အာယုန်နဲ့ဇာတာတိုက်ဆိုင်ရင်းဆိုတဲ့အကြောင်းတရားကကျေစုပြုလိုက်တော့မှအဲ့ဒီညီစိတ်ကြားစိတ်တွေဟာမရှိရကနေဘွားကနေဖြစ်တာ။ဟုတ်ပြီ။အာယုံမပါပဲနဲ့စိတ်ဖြစ်လို့ရပါမလား။မရဘူး။အာယုံမပါပဲနန္တရားဖြစ်လို့ရပါမလား။မရဘူး။အာယုံကြောင့်စိတ်ဖြစ်တယ်။ဟုတ်လား။အာယုံကြောင့်ရင်စိတ်ကြောင့်ပဲ။ဟုတ်ပြီ။အာယုံကြောင့်ရင်စိတ်ကြောင့်လားသိကြရလား။သိပါရဲ့။အယုကလေးတွေငိုနေအာယုံကြောင့်လားကြောင့်လား။ဟုတ်ပြီ။အာယုံကြောင့်ပြရတယ်။စိတ်ကောင်းတာပါ။ဟဲ့။အိမ်ပြောင်းရင်ကလေးကစိတ်မပြောင်းပါဘူးလားယောက်ျားရောအဲ့ဒါတချို့တွေအဲ့ဒါညာလိုပြတဲ့တို့ကဥမာဝေဒနာဥညာတို့ဝေဒနာကြောက်ရုံမရှိဘူးလားရှိလားရှိပါတယ်ရှိနေရနေပြီးတော့ညောင်းတာကြီးကိုပြောင်းပြီးတော့မရှိဘူးလားရှိလားရှိပါတယ်နော်အဲ့ဝေဒနာကြောက်ကိုတည်တဲ့စိတ်ကညောင်းတာကြီးနဲ့ပုံထင်ရောဝေဒနာကြောက်ကိုတည်တဲ့စိတ်ကညောင်းတာကြီးကိုပြောင်းပြီးတော့မတည်ဘူးလားတည်ပါတယ်ဟုတ်ကဲ့ဒီပါဘုရားဟုတ်ကဲ့ဒီကဝင်လေကြွလေးကိုတည်တဲ့စိတ်တော်မှာဒီကဝင်လေကိုတည်တာတစိတ်ပဲကြွလေးကိုတည်တာကနောက်တစိတ်ပဲဒီက6ယောက်ကြီးကနောက်တင်းနိုင်ချင်းချင်းရင်တွတ်တိလိုက်တယ်ဆိုရင်ဆောဆောစိတ်ကတည်တာမဟုတ်ဘူး
နောက်တစ်စိတ်ကတည်းကနောက်ဉာဏ်လုံးနဲ့မြင်မှာလားဉာဏ်နဲ့နားလည်ရမှာလားဉာဏ်နဲ့နားလည်ရမှာပါအဖြစ်တော်ကြီးကိုသိနေရတယ်ဟိုတရားကဒေါ့လို့တိုင်ကြီးကြားရင်ဘာဖြစ်တော့မလဲနောက်တစ်စိတ်ကဟိုနောက်တစ်စိတ်ဖြစ်တာဒါပေမဲ့တော့အာယုံပြောင်းရင်စိတ်ပြောင်းသွားတယ်ပြောင်းနေတာအတ္တစားထိုးတာနောက်စိတ်အစားထိုးတာဒါပေမဲ့တော့အစားထိုးတယ်လို့မသိလိုက်ဘူးအော်အဲဒီစိတ်ကြီးရပဲဟောဒီအာယုံကိုသိနေရတယ်ဟိုအာယုံပြောင်းတည်တယ်ဟောအဲ့လိုဖြစ်နေတယ်အော်တော့နေရာမြင်အာယုံပြောင်းနိုင်စိတ်တွေပြောင်းနေတယ်အစ်စ်အစားတွေ့တယ်ရောက်စားရဲမှာရေးတာအာယုံပြောင်းနိုင်စိတ်ပြောင်းနေအဲဆိုတော့ပြောလိုက်တော့ကြော်ရဲနေမယ်တော့ဒါပေမဲ့တကယ်တမ်းကြီးကတော့အာယုံကပြောင်းလာတယ်စိတ်ကတော့ဗါလဲမပြောင်းဘူးလို့ဗါလဲသင်နေတယ်ဟုတ်အဲ့ဒီကဒတိယလည်းမှာဟောအာယုံကြောင်းတယ်ဓာတ်ကြီးစိတ်ကနောက်တစ်ပဲနောက်တစ်ပဲဒီလိုဒါဒတိယမယ်အောင်းမရမယ်တော့တင်လုံးကတာပဲအဲ့ဒတိယရောလေဒီချိုးတွေကဒတိယရဲ့ချိုးတွေကမရဘူးခါအဲ့နောက်အကြောင်းတရားတစ်ခုကတော့ဟလာအဝိဇ္ဇာပါလေဝိဇ္ဇာသူကအဝိဇ္ဇာဖြစ်တာနဲ့သူကသင်္ခါရဆိုတဲ့ပါလေနောက်တဲ့နန္ဒီယားတွေပါလေဖြစ်ဖြစ်ဟုတ်လားအမှန်မတိမှုကြောင့်ပြောပါလေနောက်တဲ့စေဒနာတွေနောက်တဲ့အာဟုတုတွေပါလေဖြစ်နေရဟုတ်လားဝိဇ္ဇာနဲ့ဒိဋ္ဌိပေါ့ဟုတ်လားအဲ့တော့အမှန်မတိမှုဖြစ်နေတဲ့များပေါ့နောက်စိတ်နောက်စိတ်တွေလည်းမဖြစ်ဘူးလားဖြစ်ပါဟုတ်လားဟေတုပစ္စည်းပဲပေါ့အမှန်မှန်တော့အာလောဘအဲလောဘဒေါသမောဟပေါ့လောဘဒေါသမောဟဖြစ်ရင်အဲ့လောဘဒေါသရဲ့အကျိုးဆက်အနေနဲ့နောက်တဲ့စိတ်တွေမဖြစ်ဘူးလားဖြစ်လားဟုတ်လားဒီကတော့သူကကိလေသာဖြစ်ရင်တော့ပါလေကံဖြစ်သွားတယ်ကံဆိုတာစေတနာဖြစ်သွားတယ်အဲဒီစေတနာဖြစ်တာ ਨੇ သူကတခြားလားအကျိုးပေးမှာပဲလားအကျိုးပေးမှာပဲဟုတ်လားဆိုတော့မနေ့မနေ့ကတော့ယုတ်တရားဖြစ်နေတဲ့အကြောင်းတရားထဲမှာကံမပါဘူးလားပါပါတယ်ကံဆိုတာစေတနာကိုပြောတာအခုနန္ဒရားဖြစ်နေတဲ့အကြောင်းတရားထဲမှာလည်းပါလေကံပါတယ်စေတနာဆိုတော့ဘယ်ပြောပြီးကိလေသာ ਨੇ ကံဒုတိယပြင်းတော့အဝိဇ္ဇာဟုတ်လားအဝိဇ္ဇာဖြစ်ခြင်းလာလေတခြားလားနန္ဒရားတွေဖြစ်စေတဲ့အကြောင်းတရားပဲလားနန္ဒရားတွေဖြစ်စေတဲ့အကြောင်းတရားအဝိဇ္ဇာကနေတင်္ခါရမဖြစ်တော့ဘူးလားဖြစ်ပါဘူးဖြစ်သွားပါဘူးဖြစ်ပါဘူးအဲ့အဝိဇ္ဇာကနေတင်္ခါရဖြစ်တာမဟုတ်ဘူးအဝိဇ္ဇာဆိုရင်အကြောင်းတရားကကျေစုပြုလိုက်တော့မှတင်္ခါရဆိုတဲ့စေတနာနန္ဒရားလေးဟာအတိဖြစ်ပေါ်လာဟုတ်ပြီနော်အဝိဇ္ဇာဆိုရင်အကြောင်းတရားကြောင့်နေနောက်စိတ်တွေမဖြစ်ဘူးလားဖြစ်လားဖြစ်ပါတယ်ဟုတ်ပြီဟုတ်ပြီနော်နောက်တစ်ခုကကံဆိုတဲ့အကြောင်းတရားကြောင့်လေနောက်ကဟဲ့လားဝိညာဉ်ဆိုတာစိတ်လေးမဖြစ်ဘူးလားဖြစ်လားဖြစ်ပါတယ်အဲ့ဒါဒီနန္တရားဖြစ်စီတဲ့အကြောင်းတရားတွေကိုကြည့်ဖို့ဆိုရင်တော့ပရိစ္ဆေသမုပ္ပါဒ်ပါတယ်နားလေရတယ်အဲ့တော့ဒုတိယပြင်းတော့အဝိဇ္ဇာဆိုတဲ့အကြောင်းတရားတနည်းအားဖြင့်ဟေတုဆိုတဲ့အကြောင်းတရားပေါ့လောဘဒေါသမောဟတွေရှိနေရင်နောက်တဲ့စိတ်တွေယုတ်တွေဖြစ်မလားမဖြစ်ဘူးလားဖြစ်ပါတယ်ဖြစ်မယ်လေဟာတနည်းအားဖြင့်ဟေတုဆိုတာကအမြင့်တပွဲဘာတပွဲလဲအမြင့်တပွဲယေရှုပြုနေဒီရေတောင်းမြင့်ရှိနေတယ်များဟာအပင်အခိုင်အဖူးတွေဘယ်တော့ဆုံးလဲဆုံးပါဘူးဘယ်တော့လောဘဒေါသမောဟတွေဖြစ်နေတယ်များဝိညာဉ်ဖြစ်နေတယ်များနောက်ထပ်စိတ်တွေဖြစ်နေမှာပဲဟုတ်ရဲ့လားဝိညာဉ်ဆိုတဲ့အကြောင်းတရားကလည်းပါလေနန္ဒရာဖြစ်စေတဲ့အကြောင်းတရားနောက်ကံကလည်းပါလေနန္ဒရာကိုဖြစ်စေတဲ့အကြောင်းတရားလည်းမှာပါတယ်ပေါ့လေမမှန်တော့အဝိဇ္ဇာရောက်လာကံဖြစ်သွားတာပေါ့အကံဖြစ်ရင်တော့ပါလေနောက်တဲ့ဝိညာဉ်တွေနောက်တဲ့နာယုတ်တွေမထုတ်လို့ဘူးလားထုတ်လို့လားကံကလည်းတခြားလားနန္ဒရာဖြစ်စေတဲ့အကြောင်းတရားလည်းမှာမပါဘူးလားပါပါတယ်ဟုတ်လားဒီသင်္ကန်းကြီးကြရင်ဟုတ်လားဒါပါတော့အာဟုတုစေတနာတွေဖြစ်သွားတယ်ဆိုပါစို့အဲအခုလိုစေတနာတွေကကျေစုပြုလိုက်မယ်ဆိုရင်သူနဲ့ထိုက်တန်တဲ့ဘဝမှာပရိတ်တန်ဒီစိတ်လေးဟာဘဝကနေမဖြစ်ဘူးလားဖြစ်လားဖြစ်ပါတယ်အဲပရိတ်တန်ဒီစိတ်လေးဟာဘယ်ကရောက်လာရလဲဘယ်ကရောက်လာမှာမမဟုတ်ဘူးဆိုတော့ပြောရရင်အခုလိုစေတနာတွေကပါလေကျေစုပြုလိုက်လို့အဲဒီသူနဲ့ထိုက်တန်တဲ့ဘဝတစ်ခုအဲဘဝတစ်ခုမှာအဲဘဝဆိုတာတခြားလားစိတ်လေးပေါ်လာတာပဲလားဘဝကအကောင်ကြီးပေါ်လာလားစိတ်ကလေးပေါ်လာတာပဲလားအဲအဲ့ပရမသုပေါ်လာတဲ့စိတ်ကလေးကိုပါလေပရိတ်တန်ရှင်ကြီးလို့ခေါ်ရင်မာရောပါလို့ရတယ်ဝိညာဉ်ရတနည်းအပြင်ကံဟာစေတနာလေနောက်ကျပရိတ်တန်ရှင်စိတ်ကြီးနတ်တရားတွေဖြစ်စေတဲ့အကြောင်းတရားမဟုတ်လားဟုတ်လားဟုတ်ပါတယ်အဲ
နောက်တစ်ခုကကျတော့အနန္တရပစ္စည်းပေါ့ဘာပစ္စည်းလဲအနန္တရပစ္စည်းရှေးစိတ်ချုပ်ပြောင်းနောက်စိတ်စားသူမထိုးတဲ့သူတွေရမလားမရပါဘူးဘာလို့မရလဲပြေးသွားမှာအဲ့ तू อ่ะဒီရှေးရှေးနန္တရားတွေက तू อ่ะနောက်နောက်နန္တရားတွေဖြစ်အောင်လဲပါလေကျေးဇူးပြုတယ် तू อ่ะဖတ်တာကကျေးဇူးပြုလိုက်တော့ပါလေဝေဒနာဖြစ်တယ်ဝေဒနာကကျေးဇူးပြုလိုက်တော့သဏ္ဍာန်ဖြစ်တယ်ဟုတ်လားဟုတ်ပြီနော်သဏ္ဍာန်ကကျေးဇူးပြုလိုက်တော့ပါလေသူอ่ะလည်းဖြစ်တယ်အဲ့တော့ရှေးရှေးရှေးစိတ်တွေမဖြစ်ဘဲနဲ့နောက်စိတ်တွေဖြစ်ပါမလားဖြစ်ပါအောင် तू อ่ะမြင်တဲ့ပုံမှာမှ तू อ่ะတင်ညာပေါ်လို့ရမှာလေမြင်တဲ့ပုံမှာမှကျတော့ပါလေခေါင်းနဲ့ဆိုးတယ်လို့တတ်နိုင်ရမှာလေဒီကြားရဲ့ပုံမှာမှဘလို့အဓိပ္ပာယ်ပဲလို့ကောက်ယူလို့ရမှာလေမကြားဘဲနဲ့ဒီပုံမှာအဓိပ္ပာယ်ကောက်ယူလို့ရပါမလားမရပါဘူးပညာပေါ်လို့ရပါမလားမရပါဘူးအများကြီးရှေ့ရှေ့နန္တရားတွေကနောက်နောက်နန္တရားတွေကိုကျေစုပြုတယ်ဟဲ့လားကျေစုပြုတယ်ဟဲ့လားရှေးစိတ်ချုပ်ပြောက်တာနဲ့နောက်စိတ်အစားတိုးအောင်တွားပါလေနန္ဒရာပစ္စည်းနန္ဒရာပစ္စည်းဆိုတာချုပ်ပြောက်သွားတာနဲ့နောက်နောက်စိတ်ရပြောင်းလဲပါလေကျေစုပြုတယ်ဟောနားလည်းနိုင်ပါမလားအပြာပြီးတော့ဒီကောင်းကျွင်ဟာယုံကလည်းစိတ်တွေနန္ဒရားတွေဖြစ်စေတဲ့အကြောင်းတရားအာရမဏပစ္စည်းနောက်တစ်ခုကပါလေအဝိဇ္ဇာဝိဇ္ဇာကျတော့ဟေတုပစ္စည်းရဲ့ပါပါဟုတ်လားဟေတုပစ္စည်းဝိဇ္ဇာဆိုတဲ့အကြောင်းတရားကြောင့်နောက်နောက်နန္ဒရားတွေဖြစ်တယ်နောက်ကာမပစ္စည်းကံကြောင့်နောက်တဲ့ပရိစ္ဆေတွေစိတ်တွေအဖြစ်ဘူးလားဖြစ်လားဖြစ်တယ်ဘယ်တော့ဆုံးလဲဆုံးပါဘူးနောက်တစ်ခုကပါလေအနန္တရာပစ္စည်းနန္ဒရာပစ္စည်းနတ်တိပစ္စည်းကိုလည်းပြောလို့ရတယ်။ဟာစိတ်တစိတ်ချုပ်ပြောက်ပြရတယ်။နောက်စိတ်စားတို့ရဲ့ဟုတ်လား။မတို့ရင်ဘာမတေးရဲဆိုတာလေ။ဒီကပြက်ဆဲတော့တာမဟုတ်ဘူး။နောက်စိတ်စားတို့ရဲ့ကွာနောက်တဲ့နေရာကိုမြင်ရလို့ပါလေ။တေးရဲနေတာ။ဒီကတေးရဲဆိုတာပြက်ဆဲတော့တာမျိုးမဟုတ်ဘူး။ဒီရုပ်မှာစားတို့လို့မရလို့နန္ဒရာပစ္စည်းနေနဲ့နောက်တဲ့နေရာမှာတော့ပါလေ။စားတော့ထိုးတာ။စားထိုးရဲ့။ဟာနေရာပြောင်းအဲနေရာပြောင်းပြီးတော့စားထိုးတာပေါ့နေရာပြောင်းပြီးအဲ့ဒါအခုကျွန်တော်ခန္ဓာကိုယ်ပါဆိုရင်ဒီဒီဇကုဝိညာဉ်မှာမြင်သိလေးတွေအစာမနှုတ်လားထိုးတာကြားသိလေးတွေနားကြည့်ရောမှာအစာမနှုတ်လားစားထိုးပါတယ်ဒီတင်ညာတို့ကိလေသာတို့ကဘာမှစားထုတ်မလဲမနှောပါဘူးမနှောပါမှာစားထိုးတင်ငယ်နည်းကြတော့သူကအဲ့အကြည့်ရုပ်တွေရဒီတရားအကြည့်ရုပ်တွေပဲမျက်စိပေါက်နားပေါက်နှာခေါင်းပေါက်ကြာပေါက်ကိုယ်ပေါက်နောက်ဟာရယဝတ္ထုယုတ်တရားအကုန်ပါလေပျက်စီးသွားပြီအဲ့တော့ဒီစိတ်တရားဆိုတာဒီယုတ်တွေမှာမှီပြီးတော့မှာလေဖြစ်ရတာလေအဲ့တော့ဒီစိတ်တွေမှာမှီပြီးတော့ဖြစ်လို့မရတော့ဒါရင်ပျက်စီးသွားရဲဆိုတော့ဟာလာနောက်ပြမဲ့စိတ်ကဒီမှာဖြစ်လို့မရတော့ဘာမှဖြစ်မလဲနောက်စားထုတ်တဲ့စိတ်ကအဲသူငယ်ထိုက်တန်တဲ့နေရာမှာပါလေပြန်ပြီးတော့ပါလေအစာထုတ်တာသူနေရာပြောင်းသွားတာပဲကွာတေးတယ်ရှင်းတယ်ဆိုတာပါပဲလေနေရာပြောင်းသွားတာပါဒီရုပ်ကိုအစားဟိုနေရာပြောပြီးလေညာမင်းသေးပြီးတော့ညာမင်းနဲ့ပြန်ဖြစ်သွားတယ်အဲသူကဒီနေရာမှာရုပ်နဲ့ချုပ်ပြောက်ပြီးတော့ဒီနေရာမှာအစားသူကတော့တည်တယ်လို့ဘူးမှာပါလေမတည်ဘူးမတည်ဘူးငါတို့ကျတော့တည်တယ်လို့မတည်ဘူးလားထင်လားထင်ပါတယ်အဲ့တော့ထင်ပါတယ်နောက်ထပ်အစားသူတော့မတည်ဘူးအဲဒီရုပ်ကြီးကချုပ်တော့မပြောက်ပါဘူးချုပ်ဘတ်ဘယ်လိုပြောမလဲချုပ်ပြောက်သွားရင်တော့လေတော့ပျောက်သွားရဲပဲထင်ပါတယ်ကဘယ်လိုလဲဆိုတော့ဥမတစ်ခါလေးဥမပါတကိုးနဲ့ပေါ့ဥမကျွန်တော်ကဒီမှာတကိုးနဲ့တကိုးကြီးကျွန်တော်ကဒီနေရာမှာကိုပြောက်လိုက်ပြောက်ပြီးတော့ဥမပါပေါ့ဟိုနေရာမှာပါလေတပေါ့ဘွားကလေးပေါ့မယ်အဲ့ဒါတော့တည်ရလို့တည်မလားမတည်ပါဘူးတည်ဦးပါဒီနေရာနဲ့ပြောက်သွားပြီးတော့ပါလေဥမပြန်ပေါ့သားလေဟိုနေရာမှာတော့ပေါ့မယ်ဒီကြားမင်းကြီးကလည်းသွားအဲ့လိုပဲဒါမှမဟုတ်နတ်တေတေဝိုင်းအဲ့လိုပဲဥမနတ်တေပြီးတော့ဥမပါတော်ရင်နာနတ်ကတေပြီးတော့ထားပါရစတုမာလေးနဲ့သွားပြစ်မယ်ဆိုရင်ဒီညမှာပြောက်သွားပါလေပြောက်ပြောက်ဟိုမှာပါလေဘာမလဲပျောက်သွားတဲ့ရုပ်နဲ့ပေါ်တဲ့ရုပ်ကတူတာစင်တူနေဘယ်လိုဖြစ်မယ်ဆိုရင်မသိဘူးအဲမသိပြောက်ရင်းနာလက်ကတူတာပါလေတော့ဒီကနေပျောက်ပြီးတော့တကိုးနဲ့ဟိုဘက်ကိုခဏရွှေ့သွားတယ်လို့ပဲထင်ပါပဲလေဒီမှာနေလားတကယ်တည်တယ်ဆိုရင်အဲ့တိုင်းပဲတူတူပဲကွာဒါပေမဲ့တို့ကဒီမှာတည်တဲ့အခါမှာဘာလို့ကြောက်နေကြလဲဆိုတော့ဒီမှာသူကဥဒ္ဒဇယုတ်ကြီးကြံနေတယ်။ဘာကြံနေလဲ။ဥဒ္ဒဇ။နတ်ကြတော့တည်တာနဲ့ပါလေ။ပျောက်သွားတယ်။နတ်တွေကြတော့ကမဇာယုတ်ကကြွမှုတယ်။ဘာလဲမို့လဲ။ကမဇာယုတ်ကအလွယ်ပြောမယ်ဆိုရင်မိတော့လို့ပေါ့။မိတော့ကမိတော့ကယုတ်လားနန်းလား။ယုတ်။ယုတ်ကမိတော့နောက်ကအောက်ကလောင်စာပုံသွားပြီဆိုရင်အဲဒီလောင်စာကြောင့်ပြရတဲ့မိဆိုတဲ့ယုတ်ကပျောက်ဆိုပျောက်သွားတယ်လေ။မပျောက်တော့ဘူးပျောက်သွားတယ်။
နတ်ကြတော့သူကကမ္မဇာယုတ်ကြရပါလေကြီးစိုးတယ်လူကြတော့သူကကမ္မဇာယုတ်လည်းပါတယ်ဆိုတော့လေကံစိတ်ဥဒုအာယခံကြောင့်ဖြစ်တဲ့ယုတ်ကိုကမ္မဇာယုတ်စိတ်ကြောင့်ဖြစ်တဲ့ယုတ်ကိုစိတ်ဇာယုတ်နောက်ပါလေဥဒ္ဒဇာယုတ်ဥဒုကြောင့်ဖြစ်တဲ့ယုတ်ကိုဥဒ္ဒဇာယုတ်နောက်အာဟာရကြောင့်ဖြစ်တဲ့ယုတ်ကိုခန္ဓာဇာယုတ်ဆိုတော့တင်ပြီးပြောင်းလို့မပြောင်းဘဲနဲ့ဘာလို့ကြံနေလဲဆိုတော့ပြောကံကြောင့်ဖြစ်တဲ့ယုတ်နဲ့စိတ်ကြောင့်ဖြစ်တဲ့ယုတ်ကတော့သူကမဖြစ်တော့ဥဒ္ဒဇာယုတ်ဒါပေမဲ့ဥရောကြောင့်ဖြစ်တဲ့ယုတ်ကဆက်အစားထိုးတယ်ဆက်အစားထိုးတယ်အဲဒီကျိုးတေကန်ကြီးနည်းနည်းအစားတွေပဲဝင်ထားရတယ်အဲ့အစားရတယ်ပါလေနည်းနည်းနည်းဆက်ဆက်ပြီးတော့ဖြစ်နေတယ်ဟောအဲ့ဒါအကြောင်းမို့သူကလောင်းလောင်းကြံနေတာမမှန်တော့အဲ့ဒီဒွာရဲ့၆ပေါက်မှာသူကဒီမြင်စိတ်ကြားစိတ်တွေဟလာဒီဟလာဖျက်မယ်နောက်စိတ်တွေပါလေအစားထိုးလို့မရတော့အစားထိုးလို့မရတော့သူကနောက်နေရာတက်မှာအစားထိုးနေတယ်ဒီမှာကျန်နာကြီးရပါလေဥဒုကအစာထိုးနေတဲ့ယုတ်ကြီးဒါကြောင့်မို့ကျွန်တော်ကမตายကြီးတွေအလောင်းကြီးတွေဘယ်လိုပြောလဲဥဒုစာယုတ်ဥဒုစာယုတ်ဆိုတာဥဒုကြောင့်ပဲဒီယုတ်ဟာဖြစ်နေတော့တယ်ဥဒုဆိုတာအပူအေးရဲ့ကျေစုပြုမှုကြောင့်ပဲဒီယုတ်ကြီးဟာအစာထိုးနေတယ်လို့နားလေရနားလေနိုင်မလားနားလေပါလေတနည်းအားဖြင့်ဒီယုတ်ကြောင့်ပဲဆိုရင်တော်တို့ဟာလာအကျိုးတရားကပါလေယုတ်တရားနဲ့နတ်တရားအဲ့ယုတ်တရားနဲ့တရားဖြစ်ပေါ်မှုတရားလေလို့လို့ဖြစ်တာလားဟုတ်ပါဘူးပုံမှုတူတဲ့နိုင်ရအောင်တရားရတယ်ကံစိတ်ဥဒ္ဓအာယအဲ့ဒါဆိုတော့ပြောတဲ့အဝိဇ္ဇာဟာလားစတဲ့အကြောင်းတရားတွေအကြောင်းပဲသူကပါလေအတိတ်တည်းဖြစ်နေတာတည်တယ်ဆိုတာပါလေဒီယုတ်ဉာဏ်လေးချုပ်ပြောက်ပြီးတော့နောက်ယုတ်ဉာဏ်အစာထိုးတဲ့နေရာမှာသူကနေရာကြောင်းပြီးတော့ပါလေအစာထိုးတာပဲကွာမတည်တည်ဘူးဆိုတာကကြတော့ဒီနေရာမှာစာထုတ်ဝေးရနေလို့ဒီယုတ်ဒီနေရာမှာစာထုတ်ဝေးမရဘဲနဲ့နောက်ယုတ်နေရာမှာစာထုတ်တာဝေးတော့ပါလေတည်သွားပြီဘဝပြောင်းသွားပြီလို့ပါလေပြောကြတယ်နားလည်နိုင်ပါမလားနားလည်ပါလေအဲဟုတ်ပါပြီအဲ့ဆိုရင်တို့မျှဝေလိုက်တော့ကျွန်တော်တို့ဒီနိဗ္ဗာန်ချမ်းသာအာရည်စု၍နိဗ္ဗာန်ချမ်းသာအာရည်စု၍ယခုချိန်ဒီပြုလုပ်ခဲ့ရမြတ်ယခုချိန်ဒီပြုလုပ်ခဲ့ရမြတ်ဒါနာကုသိုလ်ဒါနာကုသိုလ်သီလကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဘာဝနာကုသိုလ်ဒီကုသိုလ်ကောင်းမှုအားလုံးတို့ဤဒီကုသိုလ်ကောင်းမှုအားလုံးတို့ဤအဘုဘာကကိုအဘုဘာကကိုရှင်ချောင်းသဘာဝတရားဤတန်နှင့်ရှင်ချောင်းသဘာဝတရားဤတန်နှင့်ဘာသာတရားဤတကွာဘာသာတရားသုံးဆက်တဘုံသုံးဆက်တဘုံရှင်နေကြကုန်တော့ရှင်နေကြကုန်တော့သတ္တဝါအားလုံးတို့အားသတ္တဝါအားလုံးတို့အားအမြပေးပါ၏အမြပေးပါ၏ယခုချိန်ဤပြုလုပ်ကြလည်းမြတ်ယခုချိန်ဤပြုလုပ်ကြလည်းမြတ်ဘုရောကောင်းအားလုံးတို့ဤဘုရောကောင်းအားလုံးတို့ဤအဘုဘာကလိုဘုဘာကလိုကျွန်တော်တို့နေကျွန်တော်တို့နေဓာတုတည်းမြတ်ရရှိ၍ဓာတုတည်းမြတ်ရရှိ၍ဘာမြဝန္တာဘာမြဝန္တာတာလူခေါ်ဆုနိုင်ရပါစေတာလူခေါ်ဆုနိုင်ရပါစေ